ta phwa kan ga shin khon tan akhan 15 ayu saung na ni gan apawa twin yay yin ta phat saung paw de shi ta phwa saung paw tu lin tan naw yi a chi tu su su sai sai yauk shi ni ya di ho lui tiao a shaku ta ti a yay yang mya bin ma mya ya ti do chang chi ra ko lhauk kha so yin ayu saung naw corridor ta shao shaung le le phit ni di ma akhan ne luna garin ni ya ma law yi အနောက်ကော်ရီဒါတွင်နေရာချထားရသောလူနာများကတော့လင်းထက်ကိုတိတိတတ်တတ်အကဲခံနေကြပြီ။ဒါလည်းကိူးမဆိုင်နိုင်ပါ။ပထမဆုံးအယိုးဆောင်တွင်အလုဆဆင်းရသည့်နေဖြစ်တော့လေဌာနရဲလိုက်မကြည့်နိုင်သေးပဲဟိုလူကြီးကိုအရင်နှုတ်ဆက်နိုင်ဖို့သာစိတ်ဆန္ဒပြင်းပြနေမိတာ။လက်ကလေးပြနှုတ်ဆက်ရရင်ပဲတော်ပါပြီ။ကောင်းကောင်းနဲ့ဝဝေးတို့နှစ်ကောင်ကတော့ရှောက်ကလေးက case တွေလိုက်ကြည့်နေကြပြီ။အယူဌာနကနာမည်အတိုင်းအယူနဲ့ပတ်သက်တဲ့ case ဒီအစုံမို့လေ့လာစရာတွေလည်းစုံလာသည်။ယခုလိုလင်းထက်လိုက်မကြည့်ပဲရှောင်းလေရောင်းလေလုံနေခြင်းကိုထိုးလွှီးမြင်တော့မယိုးနိုင်စွာစူပေါ်မှကျင်းသည်သည်။အနှင်းငယ်များစူပေါ်ပေါ်ဖြင့်တားဖွားဆောင်သို့ဇက်ခိုင်မတက်မော့ကြည့်နေမိစဉ်တရှက်ရှက်ဝင်လာသောခြေတံကြောင့်အကြီးအကိုရီလာဟုအလံတကြားလှည့်ကြည့်ပြီးတော့ရှုံးမဲမဲနဲ့ဝင်လာသောကောင်းငင်ရန်သူ့နောက်တွင်တော့ဝေဝေးကပြုံးဆက်ဆက်။ဘာဖြစ်လို့လဲကောင်းလင်းထမ်းမိလိုက်တော့နှုတ်လေးတော့ကောင်းကောင်းကဖြည့်ရံပါစဟာနေစဉ်နှုတ်တော်တော်ဝေဝေကအရင်စပြေပြီးဖြစ်သည်ကာဘောလိုက်တိုက်ထားတဲ့ပေါ်ဖြတ်နေပြီလို့ဒေါ်တောင်အော်လိုက်တာလေအာလင်းထမ်းနားလေသွားသည်ဒေါ်တောင်ကအယိုးဆောင်ရေးသူနာပြုစစ်စတာကြီးအဆူအပူကြမ်းချက်ကဟိုလူကြီးထထောင်တာသည်ဟုဆိုဝါမည်လင်းထမ်းတို့ဒီနေ့မှဆောက်ရောက်သည်ဆိုတော့လေဒေါ်တောင်နှင့်လူနာဆောင်တို့၏တိုက်ပွဲဒေါ်တောင်နှင့်တန်ရှင်ရေးဝန်ထမ်းတို့၏တိုက်ပွဲထောတောင်နဲ့သူတပည့်ဆီယာမာရီတိုက်ပွဲတို့ကိုရှောက်ရောက်ချင်းကြုံပြီးသွားခဲ့ပြီ။ပြည်ကြီးမှနှင်းယူကတော့ထိုးဖြစ်မျိုးဟာနေတိုင်းပဲဟုဆိုပါသည်။စေယုံအုပ်ကြီးဦးကြည်တို့နဲ့ကျောင်းနေဘက်ငယ်ငယ်ချင်းဖြစ်သည့်အားလျော်စွာတခုခုဆိုစေယုံအုပ်နဲ့တိုက်တိုင်တော်မူဆရာဝန်နေတော်သူ့ကိုလှမ်းရသည်ဟုဆိုသည်။ဌာနရဲစီကံကြီးချက်ကလည်းလက်လံသည်တဲ့။တခါတလေတော့လည်းအဆုံးရောက်လွန်သည်ဟုအမနှင်းယူကအတင်းထုတ်သွားခဲ့သည်သည်။လင်းထက်တို့ကိုလည်းကင်းကင်းလွတ်လွတ်နေဖို့ရှောက်ကြရမှားထားသည်။ရှိခုတော့ကောင်းကောင်းတရားရှက်ရောက်ချင်းဈေးဥဖောက်သွားကြပြီဌာနတိုင်းတွင်မနေ့ခင်းတိုင်းတန်ရှင်ရေဝန်ထမ်းကဝတ်ထဲတစ်ခုလုံးကာဗွန်လိုက်တိုက်တန်ရှင်ရေလုပ်တဲ့ဒီမှာထုံးစံကျမ်းမြင့်ကိုဖီနော့ကဲ့သို့အကြီးတစ်မျိုးဖြင့်ကျမ်းတိုက်တန်ရှင်ရေလုပ်ရတာမျိုးထို့သူတန်ရှင်ရေမလုပ်မီလှုပ်ရှားသွားလာမှမပြုံနိုင်သည့်လူနာများနှင့်တတိမလဲသေးသည့်လူနာများ၏လူနာဆောင်များမှအပကျမ်းလူနာဆောင်များကိုအပြင်ထွက်ခိုင်းထားတတ်သည်မနေ့ကင်းဆရာဝန်များရောင်းလှဲဖို့အတွက်ရောတန်ရှင်ရေလှုပ်ဖို့အတွက်ပါတခါရဲပေါင်းပြီးထွက်ခိုင်းထားခြင်းဖြစ်သည်ထို့နောက်အကြီးမချောင်မချင်းထိုးပေါ်သို့မြည်သူမှဖြတ်မတော်ခိုင်းကြည်မဖြစ်မနေသွားကြလင်းသောဘေးမှကပ်ပြီးဖျက်လျှောက်သွားတာမျိုးလုပ်တတ်ကြသည်ထို့မှသာလေတန်ရှင်ရေလှုပ်ထားသည်ကအရာထင်မြင်မဟုတ်ပါလားယခုကောင်းကောင်းကထိုးပေါ်ကိုဖျက်လျှောက်လာသောကြောင့်ဒေါ်တောင်ကအော်လိုက်တာပဲဖြစ်မည်ငါတော့ဟဲ့ဘေးကကတ်လျှောက်တယ်နင်ကောင်းကောင်းကတော့လေဘာရီတွင်းနေလို့လည်းမသိဘူးခေါင်းကြီးငုံပြီးကာဘောလိုက်လှုပ်ထားတာပဲမြင်ပဲဖျက်လျှောက်တော့ဒေါ်တောင်ကဝတ်ထဲကနေပြီးတော့ဟေးဟိုဟောက်ဆာကျင်ဘလို့ဖြစ်ပြီးကာဘောလိုက်တိုက်ထားတဲ့ပေါ်ဖျက်လျှောက်နေရလဲဆိုပြီးသူ့အတန်ကြီးနဲ့အော်တာကောင်းကောင်းတရားအတန်တော်မထွက်ရဘူးဘေးကပ်ပြီးတုတ်တာတုတ်တာဆိုတာဝေဝေကပြောရင်အားရပါရရှိသည်လင်းထက်လေးရည်ရင်တစ်ဖက်ရှိသားပွားဆောင်တို့အခြေအနေမျက်ဆက်ပြရသည်ဦးဖြိုးစီသူလည်းမလာသေးလို့လားလင်းထက်ရဲ့အဖြစ်ကိုရှိမိဟန်ရှိတော့ကောင်းကောင်းကမေးသည်သို့တော့ကောင်းကောင်းခေါ်လိုက်တော့နာမည်ကြောင့်လင်းထက်မျက်နှာရှုပ်မဲသွားရသည်။ဥဖြိုးစီတို့လည်းမဟုတ်ပါဘူး။ဖြိုးစီလင်းသူပါဟ။ငါလူနာမည်ကိုဖျက်ကြပါနဲ့။ကောင်းကောင်းကရည်ကြီးကြီးဖြင့်ဥလဲလဲခေါင်းကုပ်သည်။ကိုတငငယ်ကြီးရည်စားနာမည်တော်မှန်အောင်မမှတ်နိုင်ကြဘူး။တကယ်ကောင်းနေ။သူတို့သုံးယောက်အယိုးဆောင်အနာကော်ရီဒါတွင်ရဲ့ရင်ဟိုဟိုဒီဒီတွတ်ထိုးနေကြစဉ်ပရော်ဖက်ဆာနှင့်အခြားအကြီးအကိုမာရီအုပ်စုလိုက်ဆရာဆရာမများနားနေခဲ့တဲ့သူဝင်လာကြသည်။ပုံစံကြည့်ရတာပရော်ဖက်ဆာကြီးကိုယ်တိုင်ဒီနေ့ round လေတော်မြည်ထင်သည်လင်းထက်သည်ဟိုလူကြီးအရေးအောင်လုံးဝမမြင်ရသေးသောတားဖွားဆောင်ကိုတန်ရောစင်မပြတ်စွာနောက်ဆုံးကြည့်ရင်အကိုရီနောက်သွားရရသည်ပထမဆုံးနေဖို့ round လေတာတော့လိုက်ရမည်ဖြစ်သည်အယိုးဆောင်ကလူနာများသည်အတော်လေးများလွန်၍ဟောကန်းတွင်ပင်မလောက်၍အချို့ကိုကော်ရီဒါများတွင်ပင်ထားရသည်လင်းထက်တာဝန်ကျဖို့သမျှတယ်အယိုးဆောင်နှင့်တားဖွားဆောင်ကထိုကဲ့သို့ကလေးမလောက်၍အပြင်၌ထားရဆုံးဌာနနှစ်ခုဖြစ်သည်အယိုးဆောင်၏ round လေခြင်းကတခြားဌာနများနဲ့မတူနေတိုင်းသုံးချိန် round လျရသည်လူနာဖိုင်တွဲများကိုကြားမှနှင့်လက်အယူယောဂအတွက်ဟူ၍သုံးမြုပ်ခွဲထားသည်ပန်းရောင်ကအမျိုးသမီးလူနာများလိန်မော်ရောင်ကလက်အယူယောဂလူနာများအ
အပြာရောင်ကအမျိုးသားလူနာများအတွက်ဟူ၍လဲ့သည့်အခါတွင်လည်းတပ်ဆိုင်ရာဆရာဝန်ကြီးတွေကကိုယူထားသည့်အမျိုးအစားအလိုက်ဖိုင်အရောင်များကိုရွေးပြီးကြည့်သွားတတ်ကြသည်ဒီနေ့ပထမဆုံးလှည့်မိကအမျိုးသားဆောင်အတွက်ဒါလေးလင်းထက်အတွက်ကံကောင်းသွားသည့်အရာဟုဆိုပါမည်အယိုးဆောင်ကအမျိုးသမီးဆောင်နဲ့အမျိုးသားဆောင်ဟူ၍နှစ်ဆောင်ရှိသည်အမျိုးသားဆောင်၏အနာကော်ရီဒါတွင်ထွက်ကြည့်မှသာတာဖွားဆောင်ကိုလမ်းမြင်နိုင်သည်အမျိုးသမီးအဆောင်ဘက်ကဆိုအမျိုးသားဆောင်ခံနေရမမြင်ရယခုအမျိုးသားဆောင်ကိုအရင်လှည့်မည်မို့ဟိုလူ၏အရေးရောင်ချောင်းလို့ရပေအောင်မည်တကယ်ရင်ပြီးတကယ်ရင်ရောင်းလှည့်လိုက်ရင်ယခုမှလိုက်ကြည့်တော့လင်းထက်အဖို့ကိစ်တွေကစိတ်ဝင်စားစရာများကြီးသာပခုံးနဲ့အဆိုင်ဝင်လို့ခွဲထုတ်ဖို့စောင့်နေရသောလူငယ်ရတဦးငါးရက်တိုက်ပေါ်ကပြုတ်ကြပြီးတကူလုံးနီးပါအယူးများကျူနေသောဆယ်နှစ်အရွယ်ကလေးတူအချားဆိုင်ကေမှောက်တာချော်လဲတာစီးကျူယောဂအခန်းဖြင့်အနာရှိရာမှအနာကျအားမရှိတော့ဘဲအယူးထီတာအဆရှိသဖြင့်အမျိုးမျိုးအချို့လူနာများသည်နှစ်ကြီးဆေးရုံတက်နေရသည်များတောင်ရှိသည်အနာကော်ရီဒါအပေါ်ဝါမှဦးလေးတူဆိုလျင်ဆေးရုံတက်ရတာတစ်နှစ်ကျော်ပြီဟုဆိုသည်စီးကျူအခန်းရှိနေသည်မို့အနာကျန်တော့ကလုံးဝမရှိတော့သလိုဖြစ်ပြီးခြေတလုံးသားတစ်ခုလုံးအယူးပေါ်သည့်အထိလိုက်စားနေသည်အနာအားပတ်တီးဖြီလိုက်ခြင်းတွင်ဝေဝေးအလန့်တကြားလင်းထက်လက်ကိုလာကင်သည်အယူးပါမြင်ရသည့်အထိအသားဟောင်းလောင်းပေါက်လိုက်စားနေသည်ကတော်ရုံလူမကြည့်ရစရာနေစဉ်ဆေးထည့်သောညာအနံ့ကတော့လိုက်နေပြီဖြစ်သည်ပရိုဖက်ဆာကြီးကစစ်ဆေးပြီးလိုအပ်သည့်များကိုညွှန်တော့အကူအမတွေကလူနာဖိုင်ထဲတွင်လိုက်မှတ်သည်ဒိုးဦးလေး၏လူနာနေစဉ်မှတ်တမ်းသည်လည်းအလွန်ထူနေပြီဖြစ်၍လေးချိန်လောက်တောင်ခွဲထုတ်ထားနေရကြပြီထိုးဦးလေးယိုကျော်၍အနောက်ကော်ရီဒါသို့လုံလုံရောက်လာသောအခါတစ်ဖက်အပေါ်တက်ရှိတာဖွားဆောင်တွင်လည်းဆံဝင်အကြီးများဥဆောင်သည့်အဖွဲတစ်ဖွဲထွက်လာသည်မို့လင်းထက်ရင်နှင့်ဒိန်းကနေဖြစ်သွားရသည်ထိုးဦးစုရဲကြောက်စိမ်းအောင်ရှက်ဖြင့်လူတယောက်ဟာအလိုလိုထင်းလင်းစွာလင်းထက်၏အမြင်အာရုံ၌ညှိတွေ့သည်တကယ်ကိုမနာလိုစရာကောင်းလောက်အောင်အားလုံးထဲမှာထင်ပေါ်လွန်းနေတော်လူကြီးထိုးလူကြီးကလင်းထက်ရဲ့ချစ်သူရဲ့လီနေစဉ်တွေ့မြင်နေကြဆက်ဆံရေးဖြစ်ပါတော့ညာအရေးကလေးမြေုံမြဖြင့်ရှင်ခုန်တန်းတို့တက်လွင်နေအောင်ထိုလ်လူကြီးကပြူစားပါသည်ပိုးပိုးလိုလိုအိတ်ထဲတွင်ထည့်ထားသည့်မျက်မှန်အားကောက်တက်လိုက်သည့်အချိန်တွင်လင်းထက်တို့ရှိရာအယိုးဆောင်ဘက်သို့လှည့်ကျင်းလာသောထိုလ်လူကြီးကိုရှင်းရှင်းလင်းလင်းမြင်လိုက်ရပါသည်ဝမ်းသာအားရလှက်လန့်ပြလာရင်းမမြင်နိုင်မှန်းသိပေမယ့်နှင်းနှင်းချိုင်ချိုင်လေးရှိပြမိသည်လက်ပြန်မပြလာတော့လေဘေးရှိလူတွေနဲ့မို့မယိုးနိုင်သည့်မျက်ခုံးကြီးကတော့နေအောင်မှာတော့မြင်အောင်ပါသည်ဆိုတော့အနားမှာရှိလျင်ထိုမျက်ခုံးနေပြည့်ရသည့်အထိအနန်းနေစွန့်ကျဲမိမှာတော့အသေးချာမြင်နေရက်နဲ့လွှမ်းရလာအောင်ချက်ချင်းမြင့်တာကျိုးရကတရရတိုးလို့နှောင့်ငင်တော့တာပဲကံကောင်းစွာလင်းထက်တို့အနောက်ကော်ရီဒါကိုရောင်းလှည့်သည့်အချိန်တွင်ထိုလူကြီးတို့ကလည်းတာဖွားဌာန၏အရှိကော်ရီဒါကိုရောင်းလှည့်နေကြသည်အခန်းတွင်တို့ဝန်သားလည်းတော့မြင်နိုင်တော့မည်မဟုတ်မအားလသည့်ချာမှလင်းထက်ရှိရာသို့မကြာခဏလှည့်ကြည့်ပေးရှာသောလူကြီးနှင့်အပြိုင်ကိစ္စလည်းမကြည့်သောအာရနေသောလင်းထက်ကတော့အချိန်ပြည့်မျက်ဝန်းဒီဂရီစောင်းနေတော့သည်အေးလင်းထက်လင်းထက်တစ်ဖက်သို့အကြီးတဲ့ယူနေချင်းရုတ်တရက်ဝေဝေကလက်မောင်းကိုလှုပ်ခါလိုက်သည်ဖြင့်အလံတကြားလှည့်ကြည့်ရသည်ထိုအခါဝေဝေကအရှိရှိဆရာရီကြည့်နေသောလူနာကိုမင်းငော်ပြသည်အိယာနာရတာတဲ့ဝေဝေကခတ်တူးတူးပြောသည်တော်ရဆိုးပါပဲလူနာကတက်လက်ပိုင်းရွှေလူတူဖြစ်သည်ဟိုဦးလေးလိုမျိုးစိတ်ယုံတက်ရတာနှစ်ချီနေဟန်ရှိသည်ကြောပြင်တွင်ပကံများတစ်ချက်စာများအိယာနာပင်ရနေသည်အနာကအတွင်းသို့နှစ်လက်မှနှီးပါလောက်ဂလိုင်းပေါက်ဖြစ်နေသည်အရင်ဖျားနာဆောင်မတော်တုန်းကအိယာနာကိုလင်းထက်တို့မြင်ဘူးခဲ့ပါတော့လေရခုလောက်မဆိုးလာပါတကယ်တော့အိယာနာသည်ရောဂါတစ်ခုမဟုတ်ချင်လူနာသည်အချိန်ကြာရှိစွာခန္ဓာကိုယ်ကိုတဏှာရဲရှိအရေပြားကိုဖိကလဲလျောက်နေရသည့်အခါတွင်ဖြစ်စီထိုင်နေရသည့်အခါတွင်ဖြစ်စီထို့အရေပြားသည်အဖိခံရပါများလာပြီးပုံပဲ့သလိုအနာလေးတွေအဖြစ်မှစသည်ထို့မှတစ်ဆင့်တတိမမူမိရင်မမူမိသလိုအနာအကြီးဖြစ်ပို၍ဆူရလာတတ်သည်အထူးသဖြင့်စီကျိုရှိသူများနှင့်စီလေတောက်သုံးသူများဆိုလျင်အနာကျန်တို့မကောင်းတော့သဖြင့်ထို့ကဲ့သို့အိယာနာဖြစ်ပြီးဆိုလျင်အနာကျန်အကူတာဖို့ခက်ခဲသွားပြီတော်မူဖြစ်သည်ယခုလူနာသည်လည်းစီးကျူရှိသူမို့အနာသည်နေစဉ်ဆေးထည့်နေသောညာပိုး၍ပိုး၍သာဆိုးလာခဲ့သည်လင်းထက်တက်ပြင်းချမိသည်အတော်ကိုဆင်းရဲလာသည့်ဝတ်ကြွေးများပင်မဟုတ်ပါလားလူနာစီကိုစိတ်ရောက်သွားသည်ဖြင့်ဟိုလူကြီးကိုခဏမိသွားရသည်တရိယာ၍လဲကြည့်တော့တားဖွားဆောင်လူနာဟောကမ်းမာတဲ့သူဝင်သွားကြပြီဖြစ်သောလူများ၏နောက်ကျောများကိုသာတွေ့ရသည်ထို့ထဲနောက်ဆုံးမှမြင်ရသောကြောက်စိတ်အောင်ကြောပြင်တစ်ခုကိုတော့
နေနေခြိုက်ခြိုက်ပြုံးရင်းငေးမောမိပါသည်။အမြဲရောင်းလေတိုင်းရှေ့ဆုံးနေပါမှသွားတဲ့သူဟာယနေ့တော့နောက်ဆုံးမှအခန်းထဲလိုက်ဝင်သွားပါရောလား။တကယ်မသိရလား။ဝင်းနှင်းတွေကမယုံတဝက်ယုံတဝက်မျက်နှာအမူအရာဖြစ်မိသည်။အလားတူလင်းထက်နှင့်ကောင်းကင်ရံမှလည်းဇဝီဇဝါ။ယခုလင်းထက်တို့ရောင်းလိုက်ပြီးဝက်ထဲတွင်ကိစ်တွေလိုက်ကြည့်နေရင်ပခုံးနဲ့အဆိုင်ဝင်နေသောလူငယ်အားမင်းမြန်နေကြခြင်းဖြစ်သည်။ထိုလူငယ်ကသူပခုံးအားအဘလူဆိုင်ဝင်သွားရေးဆိုတာကိုမသိဘူးတဲ့ပခုံးကနားလို့ပြင်ပလူနာဌာနသူလာပြရင်ဓမ္မန်ရိုက်ကြည့်ခိုင်းတော့မှသိရတာတဲ့ဓမ္မန်နေ၌ကြည်ကြည်တော့လေအကသေးသေးလေးမဟုတ်အရှိကလက်တန်းတစ်ချောင်းသာလောက်တောင်ရှိသည်ဓာကြီးဘလူဆိုင်မိတယ်လေလူငယ်မသိဘူးဆိုတာကအနည်းငယ်စဉ်းစားစရာကံကောင်းသည်ကအရေးကြီးသည့်သွေးကြောများကိုမထိခိုက်မိခြင်းဖြစ်သည်လင်းထက်တို့သုံးယောက်ခေါင်းကုတ်ခြေကုတ်ဖြင့်နောက်ထပ်လူနာတဦးထံဆက်ကြည့်လိုက်ရသည်မတိပါဘူးဆိုမှဆက်မီနီလေးမတင့်တော်ပါလိ။နောက်ထပ်လူနာကတော့ငါးရက်တိုက်ပေါ်မှာပြုတ်ကျသည်ဆိုတော့ကလေးလေးဖြစ်သည်။တကူလုံးနေပါထိခိုက်သွား၍ ICU ရဲတွင်6လကျော်လောက်နေခဲ့ရပြီးယခုရက်ပိုင်းမှာအယိုးဌာနသို့ပြန်လွှဲထားခြင်းဖြစ်သည်။ပုံမှန်ဆိုကလေးဆောင်သို့လွှဲရမည်ဖြစ်တော့လေအယိုးနှင့်ပတ်သက်၍ပုံမှန်စောင့်ကြည့်ရန်လိုအပ်သဖြင့်အယိုးဆောင်သို့လွှဲထားခြင်းဖြစ်မည်။ကလေးဆောင်မှဆရာဝန်များလည်းလာကြည့်တဲ့ပုံရသည်။လူနာမှတ်တမ်းနဲ့ကလေးဆောင်မဆရာဝန်များဤစိတ်ဆာများကိုပါတွေ့ရတော့ကြောင်းတနေ့ကလေးရဲ့ဘလို့ဖြစ်လို့ငါးရက်တိုက်ပေါ်ပြုတ်ကြရတာလဲလင်းထက်နဲ့ကောင်းကင်ရံကလူနာဖိုင်တွဲအားအရင်လှလန်းလောလောကြည့်နေစဉ်ဝေဝေကလူနာဆောင်ကိုတန်၍မိမြန်ဆက်ဆူလေသည်လင်းထက်လည်းသိကျင်တာမို့ဘေးရှိကလေးဘီဖြစ်ဟန်တူတူထန်လှမ်းကြည့်မိသည်လူနာရှင်ကလေးလေးကတော့အိတ်နေရှာသည်ငါးရက်တိုက်ဆိုသည့်အမြင်ဟာနင်းတော်သည့်အမြင်မှမဟုတ်တာဒီလိုတိုက်ပေါ်မှာကလေးကဘာကြောင့်ပြုတ်ကြရသလဲ။ကျွန်တော်ပြောရင်ဆရာလေးတို့ဆရာမလေးတို့ယုံမှမလားတော့မသိဘူး။ကျွန်တော်လည်းသားပြောလို့သာယုံမှခက်ခက်မယုံမှခက်ခက်ပါပဲ။ဟုတ်ရပါတယ်ပြောပါ။ဦးလေးအဲ့လိုပြောမှကျမတို့ပိုပြီးသိချင်ပါတယ်။ဝီဝီကတက်တက်ကြွကြွဆိုသည်။သဘောကောင်းမှန်ရှိသောကလေးဖေကလည်းပြောပြလိုဟန်ဆန္ဒရှိပုံရပါသည်။သားပြောရတော့သူတို့ချခံရတာတဲ့။โอ้วีวีก็ตันตอရှင်းဖတ်ပြီးရင်ရေရွတ်တလို့လင်းထက်နေကောင်းကောင်းမှလဲလက်ထဲမှာဖိုင်တွဲကိုရောင်းရမ်းချမိရသည်ဘလို့လူအများလောက်ရရတလေတလောက်အမြင့်ပေါ်ကနေကလေးတယောက်ကိုဘယ်သူအများတွန့်ချရရလဲအဲ့လိုရောဦးလေးတို့ဘာမှမလုပ်ဘူးလားလုပ်လို့ရတယ်လူမဟုတ်လို့ခတ်နေရပေါ့ဆရာမလေးရဲ့ရှင်ตาပြောရတော့အရေး3ရေးတဲ့ဗျာလင်းထက်တို့သုံးအောင်လုံးခဏတော့ကြောင်းအံ့တော့ရသည်အရင်မဲ၃ရက်သပင်ဖားရတဲ့အမျိုးသမီး၁ယောက်ရေခန္ဓာကိုကြီးကြီးနဲ့အမျိုးသား၂ယောက်ရေတားနောက်ကိုလိုက်ပြီးတားကထွက်ပြီးတော့ရန်နာကိုရောက်တဲ့အချိန်မှာအနောက်ကတွန့်ချလိုက်တာပါတဲ့ဝီဝီကလင်းထက်လက်အားအလန့်တစားဆုပ်ကန်လိုက်သည်လင်းထက်မှလည်းတကူလုံးရှိန်ကနေကြက်သီးမှွေးခြင်းများထထားသလိုရင်ထဲနိုင်လေကရုံကရင်ဖြစ်သွားသည်ကောင်းကောင်းကလည်းလင်းထက်အနီးသို့ပေါ်၍တိုးကလာကလက်မောင်းကိုဆုပ်ကိုင်းလာသည်ဟုတ်ဟုတ်ရလားဦးလေးရေကျွန်တော်လည်းတားပြောလို့သိရတာပါဆရာမလေးရေတရေပါညာလည်းကျွန်တော်တို့ကကြားဘူးယုံမှာအဲ့တိုင်မှလည်းဘာပါညာအတန်ကြားပြီမေကျွန်တော်တို့ကိုယ်တိုင်တော့တခါမှမကြုံဘူးလို့မယုံခဲ့ဘူးပေါ့ကျွန်တော်တားချက်မှပဲကန်နေရှာတယ်ကလေးကအဲ့လိုထွက်ပြေးတဲ့အချိန်မှာဦးလေးတို့မရှိဘူးလားညဘက်ကြီးဆရာမလေးရေ12နှစ်လောက်ရှိမေကျွန်တော်တို့အကုန်အိတ်နေကြပြီမြင်ကြီးတက်ကလူတွေကအဲ့ဒီချိန်ဒီမအိတ်တတ်ကြတော့အပြင်ကတခုခုပြုတ်ကြတဲ့ကြားရဲဆိုပြီးထွက်ကြည့်မှတားကိုတွေ့တာအဲ့ကြမှာသူတို့အော်နှုတ်လို့ကျွန်တော်တို့သိရတာကလေးကဦးလေးတို့နဲ့အတူတူအိတ်တာမဟုတ်ဘူးလားဟုတ်ကဲ့ကျွန်တော်နဲ့အတူတူအိတ်တာပါတားပြောရတော့သူသေးထပေါက်တာတဲ့အိမ်သားတွေကနေအဲ့ဒီအရေးသုံးရေးကတားနောက်လိုက်လာတာလေအိုးအဲ့ဒါကလေးကအိတ်ခန်းထဲကိုမပြေးဘဲဝရဏအောင်ပြေးရလားဟုတ်တယ်။ตาပြောရတော့သူ့ဝရဏာကိုပြေးမိအောင်တခုခုကဆွဲဆောင်သွားသလိုပဲတဲ့။ကျွန်တော်စိတ်တွင်တော့ตาကသူ့ခြေဥတရားကိုပဲပြေးခဲ့ပုံရပါတယ်။အိမ်သားကနေတည့်တည့်သွားရင်လမ်းကဝရဏာမှာဆုံးတာလေ။အိမ်ခန်းဘက်ကိုပြန်လာဖို့ဆိုလမ်းမှာကြွေဝင်ရတာကိုအဲ့ဒီချိန်မှာตาကကြောက်စိတ်နဲ့ကြွေဝင်ဖို့တောင်တတိမရနိုင်ပဲဝရဏာစီတည့်တည့်ပြေးသွားခဲ့ပုံရပါတယ်လေ။လင်းထက်တို့သုံးယောက်လုံးတက်ပြင်းမောတာအตาရချမိရသည်။ဘလို့အညှို့ရီများရှိခဲ့လိုပါလေ။ထိုနောက်တွင်တော့ထိုဦးလေးကြီးကိုနှုတ်ဆက်ပြီးသုံးယောက်သားနာနေခင်သူပြေးရတော့သည်ငါလေးက
တက်သီးတွေထတာဆိုတော့ရင်းနဲ့ရှင်းကနေရှင်းကနေပဲသိလားအခန်းထဲရောက်ချင်းဝေဝေကအမောတကောဆိုသည်လင်းထက်ရောဘာထုလို့လဲလူတွေအများကြီးတွေကတရားတော်ပဲအနာရောက်လာသလိုလိုချက်သီးတွေဖြာသွားတာကောင်းကောင်းကလည်းထူးမခြားနာပါလင်းထက်လမောင်းကိုဖိဆုပ်ထားခဲ့တာများတင်းတင်းကြပ်ကြပ်နဲ့သွေးတောင်မလျှောက်နိုင်တော့လောက်အောင်မယ်တကယ်တမ်းတော့သူတို့သုံးယောက်ဟာအပေါဆိုးသည့်အကြီးတွေကိုသာကြောက်တတ်ကြတာမဟုတ်မမြင်ရသည့်တရက်ကိုပါအလွန်ကြောက်တတ်ကြသည်ချင်းတူသည့်အကြောက်လွန်စကွက်ဖြစ်လေတော့ကြောင်းတကယ်ချက်သီးထဆရာကြီးအကိုရာတရက်ကတွန်းချတယ်ဆိုတာလေအခုပြန်ပြောရင်တော့မှကျွန်တော်ချက်သီးထတယ်လက်မောင်းနှစ်ဖက်ကိုပို့ရင်လင်းထက်ဆူနေလေတော့ကားပေါင်းနေတော့လူကြီးဟာမျက်မှောင်ကိုရင်လှည့်ကြည့်လာပါသည်ကံကောင်းစွာဂျူဒီကုတ်ချင်းတူနေသည်မို့အပြန်ကိုထိုးလူကြီးကနေလိုက်ခဲ့လိုက်တာပုံမှန်ဆိုလင်းထက်ကကောင်းကင်ရံနဲ့ကားနေလိုက်သည်ကောင်းကင်ရံနဲ့လင်းထက်၏အိမ်ကမဝေးလာသည်မို့အမြဲကောင်းကောင်းကဝန်ခေါ်ပေးတာထို့ကြောင့်လင်းထက်ဟောက်ဆက်စင်းတော့အချင်းကဆိုဖေဖေဝယ်ပေးထားသည့်ကားလေးသည်မစင်းဖြစ်တာပဲများသည်ရံဖန်ရံကားအကြောင်းမျိုးမျိုးကြောင့်ကောင်းကောင်းနဲ့မလိုက်ဖြစ်မှသာစီးတော့တာကျွန်တော်ညချိုင်အိပ်ပျော်ပါမလားမသိဘူးတနေ့ကအဲ့ဒါကြီးပဲစိတ်ထဲဆွေးနေရခေါင်းကုန်ကုန်ပြီးခန့်ညင်းကြီးဆိုတော့ကားပေါင်းနေသူဟာလမ်းရှင်းနေလျက်အရှိန်ငူလျှော့ပါသည်ကိုကအဲ့လိုကြောက်တက်မှတိနေရအောင်ဘာလို့သွားမိခဲ့သေးလဲဟင်လင်းထဏောင်မတိလို့ပေါ့အကိုကအဲ့လိုကြီးဖြစ်လိမ့်မယ်လို့မတိလို့ပေါ့အခုတော့ရှာရှိချင်းရဲ့အကျိုးဆက်တွေကိုရပြီမလားလင်းထဏမျက်နှာစူပုတ်သွားပါသည်အနေငယ်များနှစ်သိမ့်ရင်တော့မတွေးလေသူဘာမှမပြောတော့ဘဲလက်ကိုတင်းတင်းပိုက်၍တစ်ဖက်သို့သာလှည့်နေလိုက်တော့မတိမသားစောင့်ငင်ကြည့်လာသူသည်လင်းထဏ၏မျက်နှာအရှိခဲကိုဖမ်းမိမှချင်းစီပါသည်ထို့နောက်တပ်ပြင်းကိုအသားရချသူဟာစိတ်လျှော်လျံလေးပြေကိုအစာပြူပါသည်အရင်ကြီးကောင်းတဲ့ထဲမနေနဲ့အဲ့လိုမျိုးတွေကတကယ်မရှိဘူးနာနာဘဝဆိုတာရှိစေုံတော့လူကိုထိခိုက်အောင်ထိတော့သူတို့မလုံနိုင်ပါဘူးဒါဆိုကလေးကကိုဘသာကိုတော့ခုံချမလားအကိုရကြောက်တဲ့သူတွေဟာထိုးရမျိုးကိုယုံကြည်တဲ့သူတွေလားမသိပေမဲ့ထိုးကလေးစကားကိုလင်းထက်ကတော့ယုံနေမိတာအဲ့ကလေးကရောင်ချောက်ချဖြစ်တာနေမှာပါမင်းလည်းစိတ်ပညာနဲ့ပတ်သက်ပြီးကြောင်းတော့တစိတ်တစ်ပိုင်းတော့သင်ခဲ့ရတာပဲမလားလူတွေကသူတို့စိတ်ထဲမှာတွေးနေတဲ့အရာကိုတကယ်ထင်သွားတာမျိုးဥပမာအိမ်သာသွားနေတဲ့ချိန်ငါးနောက်မှာတခုခုများရက်နေမလားလို့တွေးမိတဲ့အခါတိစိတ်နဲ့ကြောက်စိတ်ဟာလွန်ဆွဲတယ်အဲ့ဒီမှာတိစိတ်ကနိုင်ရင်မဟုတ်ဘူးဆိုတာလက်ခံပြီးမဲ့ကြောက်စိတ်ကတိစိတ်ကိုဖုံးလောက်အောင်လွန်ခဲသွားရင်တော့ထင်အောင်ထင်မှဆိုတာတွေကလူကိုခြောက်လှန့်တော့တာပဲအဲ့ဒီမှာတကယ်မရှိတာကိုအရှိထင်ပြီးပြေးမယ်လွှားမယ်တိုက်ခိုက်မယ်ရံပြုတ်မယ်အထက်ကတရားခံကစိတ်တခုတည်းပဲမကောင်းဆိုဝါဆိုပါလေစိတ်ကဖန်တီးတဲ့အရာပဲဒီတော့စိတ်ကိုမနိုင်တဲ့အခါလူတွေဟာဒုက္ခရောက်လာတာပဲလင်းထက်တယောက်တွေးဆဆဖြင့်တက်ပြင်းရှာရသည်ဒိုလူကြီးပြောသည်မှလည်းမှန်၏ဖြစ်နိုင်ခြေရှိသည်ဟုလက်ခံနိုင်သည်သို့သောလုံးဝအုံတုံလက်ခံသည်တော့မဟုတ်လင်းထက်စိတ်ထဲတနုံုံဖြစ်နေရသည့်အရာကရှိသေးသည်အခုပြောတာကိုကျွန်တော်လက်ခံပါတယ်ဒါပေမဲ့ကလေးကသူ့ဘာသာသူခုံချခဲ့ရတော့မဟုတ်ဘူးလေဘာလို့လဲအကိုဆရာမကြီးရဲ့ကြေမော့တော်တိန်တိုင်းများအကြောင်းဖတ်ဘူးလားအဲ့ထဲမှာမြန်နင်းစီကကိုယ်တိုင်ခုံချခဲ့တဲ့အတွက်ကြောင့်သူ့ဘယ်နေရာကြီးထိခိုက်သွားလဲအကိုမှတ်မိလားသူ့ခြေဘနာကြီးကြည်သွားတယ်လေခြေတော်နှစ်ဖက်လုံးကျိုးသွားတယ်နောက်လဲတဲ့ချိန်မှာခေါင်းနဲ့အောက်ကအုပ်နဲ့ဆောင်လို့ဦးခေါင်းဝင်ရိုးလည်းအက်သွားတယ်ကျွန်တော်တော့မှတ်မိတော့ဟုတ်တယ်ကိုဒါပေမဲ့အခုကလေးကခြေဖနောက်မှာအဲ့လိုထိခိုက်တာမျိုးမရှိဘူး။ तू ကခုံချတယ်လို့ခြေထောက်နဲ့ကျတာမျိုးလည်းမဟုတ်တယ်လို့ဖေးတိုင်ကျတာမျိုးလည်းမဟုတ်ဘူး။ तू ကဘေးဆောင်ကျတာ။ထိုလူကြီးကတစ်ချက်တွေကမျက်မှောင်ကုတ်ပါသည်။ဘာလို့လဲဆိုတော့ तू ထိခိုက်သွားတဲ့နေရာတွေကညာဘက်ချမ်းနေမှာအဓိကများလို့ပဲ။ညာဘခုံရိုးတွင်တွင်ကျိုးထားတယ်။ညာပေါင်ရိုးတွင်တွင်ကျိုးထားတယ်။ညာဘက်ဦးခေါင်းဝင်ရိုးကွဲအပ်တယ်။ညာနေရိုးကျိုးတယ်။မေလူနာချက်ထည့်ဖတ်ခဲ့ရလား။ဟုတ်တယ်။အကိုတွေးတယ်လို့တော့မဟုတ်ပေမဲ့သူများကိုဘသာကိုခုံချသလားလို့တွေးမိလို့တေချာသွားကြည့်ခဲ့တာထိုလူကြီးကအတန်ကြာထိတိတ်ဆိတ်သွားသည်ပြီးမှကလေးကဝရဏကြာနော်ဟုတ်ငါးတက်တိုက်ရဝရဏဆိုတော့ဟင်းလဲမြင်တော့မဖြစ်နိုင်ဘူးအနည်းဆုံးလူကြီးခါလောက်တော့အုတ်တိုင်တို့လျံအကာတို့ရှိမှာပဲလင်းထက်ခေါင်းကြီးထောက်ခံလိုက်သည်မေးဖို့မေးခဲ့ပေမဲ့ကျင်းသေးပေါက်ရှိမှာပါဒါဆိုကလေးကအဲ့ဒီလက်ရံပေါ်အရင်တက်ပြီးမှဟန်ချက်ပြက်ပြီးလိမ့်ကြတာဆိုရင်ဒီတစ်ခါတွေ့ဝေသွားတာကလင်းထန်တော့ကလေးကသူ့ဘာသူအကြောက်လွန်ပြီးလက်ရံပေါ်တက်ဟ
ဟန်ချက်ပြက်ပြီးပြုတ်ကြတာဟာတွန်းချခံရတာနဲ့ဘာမှခြားနာမည်မဟုတ်စိတ်ရှုပ်ထွေးစွာခေါင်းကိုတပြင်းပြင်းကုပ်တော့ထိုလ်လေးကလက်ကိုဆွဲယူလို့တားပါသည်တော်ပြီထားလိုက်တော့အိမ်လေးရောက်ပြီဆက်မတွေ့နဲ့တော့ညီကလေးရက်သွားသောကားလေးနဲ့အတူပတ်ဝန်းကျင်ကိုတရိပ်ထားမိတော့မှခြံရှိသူပင်ရောက်နေပြီဖြစ်ကြောင်းသိလိုက်ရသည်တလန်းလုံးထိုကိစ္စကိုလင်းထက်တို့အကျိတ်နဲ့ဆွေးနွေးလာခဲ့ရတာတိတိကျကျအပြည့်ထွက်သလားဆိုတော့မထွက်သို့တော့ကာယကံရှင်နာမတဲခွဲနိုင်တော့ဒီကိစ္စမှာအဖြစ်မှန်ကလည်းဖះသာလင်းသိနိုင်တော့မည်အရာကဲဘာမှမတွေးနေတော့ကိုရောမသိနိုင်တဲ့နောက်ွယ်ဒီမှာကျင့်နိုင်ကြီးဆိုတာရုပ်တည်ရှိတာရောရုပ်တည်မရှိတာရောနဲ့တခုမကပါပဲလိုက်စဉ်းစားနေပြင်းပန်းရုံမရှိမှမတွေးနေတော့ကိုပြောကြလားဟုတ်ခေါင်းညှိလိုက်ပြီးမှစဉ်းစားနေဟန်မျက်မှောင်ကုတ်ကတော့မပြေရှင်မိသေးပါဒါလည်းထုတ်လို့ရသေးပါသည်နှွေးထွေးစွာအုံမိုးလာတော့လက်တစ်ဖက်နဲ့အတူဘေးနှစ်ဖက်ရှိမှန်များကိုပိတ်ကတင်လိုက်တော့သူကြောင့်နှက်ခမ်းပါတို့ကအလိုက်တင်ပြုံးသွားသည်အလိုက်တည်သူဟာနှုတ်ဆက်အနံ့ကိုဒီနေ့မှတခန်းတနာပြင်ဆင်နေတော့တာထို့နောက်တွင်တော့နှစ်ဘိုးတဲ့ထိကလာတော့အကျဉ်းနာနှွေးနှွေးကိုခေါင်းမော်ယူခံရင်းမိပြတို့ထံငေးရှိုက်တွင်ကြီးရသည်အချိန်တော်တော်ကြာဖိကက်ခိုးနားမှုမှာထို့နှက်ခမ်းပါတို့၏အနှွေးတဲ့သည်ခန္ဓာကိုယ်တစ်ခုလုံးရှိဆန့်ချင်မြင်တွေးကြောတစ်ခုချင်းစီသို့နှွေးထွေးမှုတို့ကိုလိုက်ဖို့ဝင်ကားသည်မြတ်တာထွေးလို့နှွေးရပါသည်ဂယုဏချုံလို့လုံရပါသည်သစ္စာခင်လို့ကျင့်ရပါသည်ဤဘဝအတွက်လုံလောက်စီပြီဖြစ်သောဤမြတ်တာဤဂယုဏဤသစ္စာတို့သည်ဤလူသားတဦးထံမှအလုံးရရှိပြီးခဲ့ပြီမို့လုံချုံနှွေးထွေးမှုဆိုတာယခုအချိန်မှခံစားမိသည့်တစ်ခုတည်းသောအရာဖြစ်သည်ကျွန်တော်ဒီနှန်းကိုညအရာဝန်တဲ့အချိန်ဒီတည်သွားလို့ရရင်ကောင်းမယ်ဒါဆိုကျွန်တော်ဒီကိစ္စကြောင့်အိမ်မဆိုးတွေမှတ်တော့မှာမဟုတ်ဘူးစန္ဒတစုံတရားကိုဖွင့်ဟတော့နှွေးထွေးနှင့်တိမ်သောအပြုံတစ်ခုဟာတည်တင်းနေကြနှကန်းလွာတို့တွင်ခိုနာပါသည်ညအိတ်တော်မဆိုဖုံးဆက်လိုက်အိပ်ပျော်ရတီကိုရှိနေပေးမယ်ဒီလိုနည်းနဲ့ထိုအပြုံတို့ဟာသူ၏နှကန်းမတို့ထံသို့ကူးဆက်လာစေခဲ့တော်သည်အခန်းဆက်6မနက်ခင်းရုံသားချိန်ကာလမှသည်ထုံးစံအတိုင်းမယိုးနိုင်စွာကာကြီးကားငယ်တန်းစီလျက်ရှိနေပြန်သည်ဒါတော့လင်းထက်တို့ကျမ်းမာရေးဝန်ထမ်းများ၏အလုပ်သွားရခြင်းကပုံမှန်ရုံတက်ချိန်တက်တနားရီလောက်စောနေရသည်လို့ဘေးရှိကားပေါင်းနေသောလူကြီးကိုလှဲ့ကြည့်ပြီးတော့ရှေတူတို့သာအာယုံထား၍ဂယုဒဆိုင်မောင်းနေနေသည်စိတ်မရှိတတ်သောလူကြီးဟာသူမပိုင်သည့်ကားတွေကိုထိန်ချုပ်၍မရတိုင်းသူပိုင်သည့်မျက်မှောင်ကြီးကိုသာတွန့်ချိုနေတော့တာလင်းထက်သူကိုကြည်မှန်သည်တော့လေတစ်ချက်ဆောင်ငယ်ပြန်ကြည့်လာပါသည်မကြာခဏပိတ်နေသောကားများအပေါ်စိတ်မရှိစားပြုတ်နေသူကိုကြည်လင်စိတ်စီသောကစကားဆမီပြောဖို့တွေးမိနေသည်ဒီနေ့ကျွန်တော် 24 hour duty ကြာတိလားအကိုရောတူတူပဲဟင်းသူပြန်ပြီလားတန်တော်ရေရွတ်မီတော့သူကခက်တီတီပါပဲလင်းထက်မတိမတာမျက်မှောင်ကုန်မိသည်တိုက်ဆိုင်တာတွေကများလွန်နေကြပြီလေလင်းထက်အယူဆောင်တို့စကြကလေးကယခုတပတ်ကျော်သည့်အထိထိုးလူကြီးနဲ့ duty ချိန်နဲ့အကုန်တူးနေသည်မှာကောင်းကောင်းကနဲ့မလိုက်ဖြစ်တော့ပဲထိုးလူကြီးကနဲ့သာနေတိုင်းလိုက်ခဲ့ရသည်တည်းအခုအချိန်စရာပြပါအောင်ကျွန်တော်ဟာနေတိုက်ကြည့်ဦးမယ်ဘယ်နည်းတောင်တူနေရလဲလို့လင်းတက်ဖုန်းကိုထုတ်ရင်းပြောတော့ထိုးလူကြီးကမပြချင်သလိုမျက်နှာအမူအရာရှိသည်အခုဖုန်းလက်ဖြန်ကထပ်မံတောင်းလိုက်တော့မှအိတ်ထဲမှဖုန်းကိုခန်းနှင်းနှင်းထုတ်ပေးသည်တည်နေပြီးသားဖြစ်သောထိုးလူကြီး၏မွေးနေ့ညဝတ်နံပါတ်ကိုရှာထည့်လိုက်ပြီးနောက်များပြားလာသောစီးနှင့်ပတ်သက်သည့်တပ်ပုံတွေများချမှဒီလအတွက်အချင်းစရာကိုရှာယူရသည်ဟမ်အကုန်တူးနေရပဲအကိုတန်တော်ပြောလိုက်တော့ထိုးလို့ရရမထူစမ်းဟမ်ဘလို့ဖြစ်နိုင်မှာလဲအကုန်တူးနေရရမယုံနိုင်စွာပြန်တိုက်ကြည့်တော့လဲအတူတူပါပဲနားရက်ဒီလဲတူသည်ချူတီချင်းဒီလဲတူသည်ဘဲပရော်ဖက်ဆာကမှတော့လင်းထက်တို့အတွက်တကူတကချူတီတိုက်ပြီးမှတော့မဟုတ်ဒါဆိုဒီလောက်တောင်တိုက်ဆိုင်နိုင်ရရေးဆက်ရှိလို့ဆောင်ခဲ့ပြီဖြစ်ပေမဲ့ဤမြအသေးစိတ်အထိကတော့ဖူးဆိုင်ရဲ့နှက်ကသဘောကောင်းလိမ့်မည်ဟုမထင်ဖုန်းနှလုံးနဲ့လင်းထက်အလုံရှုံနေတော့လေထိုးလို့ရမှုကားဦးသာအေးအေးတတမောင်းနေလေတော့အကိုအကုန်တူးနေရလို့အဲ့လေဘာဖြစ်လို့လဲမင်းမဲ့ဂျူဒီရဲ့တူရင်ကောင်းမယ်ဆိုအခုတူတော့မကောင်းဘူးလားအဲ့တော့ဒီတိုင်းပြောရလေတကယ်တူနိုင်မယ်လို့မှမထင်တာအခုတူသွားတော့ရောမကြိုက်ဘူးလားကြိုက်ပါတယ်ဒါပေမဲ့ထူးဆန်းနေလားလို့လေပြောရင်
ဒုစုံတရားကိုတွေးမိကလင်းထံမြက်ဝန်းများမေ့ဆင်သွားရသည်ထိုလူကြီးမျက်မှန်အောင်မှမြက်ဝန်းတွေကိုတိချလိုက်ကြည့်မိပြီဒီချူတီရိုစတာအခုဆွဲထားမလားတထိတ်ချမေးလိုက်တော့တွန်ချွနေကြမျက်ခုံးတွေကပင့်တက်ပါသည်ကိုကဝတ်ထဲအဲ့လောက်အာဏာရှိနေပြီလို့ထင်နေရလားဒါပေမဲ့အခုပြောကတော့မကင်းဘူးမလားစိတ်စီနေခြင်းဟာဝန်ခံခြင်းမြည်သည်မို့လင်းထံမှာတန်တအောနဲ့ကြည်ကြည်နူးနူးရည်မိသည်ကြည်စံထိုလူကြီးဟာရိုးမလို့နဲ့အလွန်လဲလာပါလားလင်းထက်ရည်နေသည်ကိုစောင့်ငဲ့ကြည့်လာသူဟာလူကြီးရှက်ရှက်တော့နရွက်ဖျားများရဲလာပြတ်မှသည်ကိုတော်ကိုယ်ကတောင်းဆိုတာမဟုတ်ဘူးနော်သူဂျူဒီဆွဲနေခြင်းကိုရောက်သွားပြီလို့ဒီတိုင်းတိုက်ဆိုင်သွားဟုတ်ပါပြီကျွန်တော်ကဘာပြောလို့လဲအရင်မပြတ်ဆိုပြီးတော့ခက်ကြိတ်ကြီးကြည့်လာတော့သူဤနှွေးထွေသောလက်ချောင်းထွေထွေများကလင်းထက်စပင်းတို့အပေါ်သို့ခတ်တော့တော့ဖြတ်ပြေးသွားခဲ့သည်ငါပြင်ခနာသွားလိုက်အောင်မေဖုန်းကိုကိုင်းပြီးလင်းထက်ပြောတော့ကိုစီဖုန်းသုံးနေသောဝေဝေနဲ့ကောင်းကောင်းကတစ်ချက်မော့ကြည့်ပြီးခေါင်းညင်ကြသည်ဝေဝေကပြုံးစီစီနဲ့သူတည်ပါတယ်ဟူသောအကြည့်မျိုးနဲ့မှကြည့်သည်ဟိုလူကြီးနဲ့ဖုန်းပြောဖို့ကိုနားနေကနေမပြောချင်သောကြောင့်အပြင်သို့ထွက်ခဲ့ခြင်းဖြစ်သည်မဟုတ်လျင်လင်းထက်ပြောသည်မှစကားလုံးတိုင်းကိုလေယူလေသိန်းကိုမှတ်ပြီးဟိုနှကောင်းကပြန်ဆကြမှာအပြင်ရောက်တော့အယိုးဆောင်တစ်ခုလုံးဟာလျှက်စင်မီထင်းထင်းအောင်ခြောက်ခြားပွေတိတ်ဆိတ်နေလျက်ညဂျူဒီအရာလူနာဆောင်ရောလူနာရောအိတ်နေကြပြီမို့လူရိပ်လူရောက်မမမြင်ရအယိုးဆောင်ကတခြားဌာနများလိုညဘက်အလုပ်သိမရှိတဲ့ထို့ကြောင့်တခြားဌာနများတုန်းကလိုလူခွဲ၍အလဲကြအိတ်ဆရာမလိုပဲသူတို့သုံးအောင်စလုံးတစ်ခါတည်းဝင်လာနိုင်သည်ညဆန္ဒနာရေးကန့်တွင်အားလုံးကအိတ်နေကြပြီဖြစ်တော်လေလင်းထက်ဖုံးကိုကိုင်းကတားပွားဆောင်တို့လမ်းမြင်ရသည့်အမျိုးသားဆောင်ဘက်သို့ကူးခဲ့လိုက်သည်ကော်ရီဒါတွင်မိရရင်ထိုလူကြီးထံဖုံးဆက်လိုက်တော့ချက်ချင်းကိုင်းပါသည်အကိုဒရက်စင်ရုံးအရှိကော်ရီဒါကိုလာခဲ့ပါလားကျွန်တော်လမ်းမြင်အောင်လို့ဟမ်မိမအိတ်သေးဘူးလားလင်းထက်နော်အိတ်ပါလီနိုင်ဝက်လောက်လေးပဲပြောမအောင်အကိုမွေးလူနာရှိလို့လားသုံးဝက်လောက်ရှိတယ်ဟုတ်လားအခုမွေးကန်နေရလားဟမ်မနေ့လည်းမလာမမွေးပါရောစောင့်တော့စောင့်ကြည့်နေရပေါ့အခုထွက်လာလို့မရဘူးလားကျွန်တော်မအိတ်ခင်တွေ့ချင်းသေးတာ ው ချိုလူကြီးကခဏတော့တိတ်ဆိတ်သွားပါသည်လာနေပြီလင်းထက်နှက်ခန့်တို့ပြုံးသွားရသည်ချက်စင်းလို့လို့တားဖွားခန့်ရှိရာအဆောင်ဘက်မှထွက်လာသည်ချိုလူကြီးကြောင့်ဖြစ်ထွန်းလက်စားအပြုံတို့ကပိုး၍တောက်ပါရသည်ကြည့်မလာခြင်းလို့လို့လာခြင်းလို့လို့လောက်ပြီးလင်းထက်ဖုံးဆက်ကလေးကထွက်လာလို့သာချက်ချင်းရောက်လာနေတာပေါ့အညူရရှက်ခွက်နဲ့ထိုးလူကြီးဟာအဝေးမှာမြင်ရတာနဲ့မတင်းတိမ်နေတာတကယ်ပါမြင်နေရတာလေကျွန်တော်အကိုလွမ်းနေချက်ချင်းမြတ်တားကြီးလိုက်ခတ်မှုကြောင့်လေလိုင်းအတွင်းမှာအတန်တိုးဖြားဖြားကအပြားဆော့တုံရည်သည်ထိုးလူကြီးမှထုံးစံအတိုင်းတိတ်ဆိတ်နေမြဲပါပဲကော်ရီဒါတွင်မှတ်တရရင်ဖုန်းကိုနားတွင်ကပ်ကလင်းတက်ရှိရာကိုလှမ်းကြည့်နေသည်ငေးကြည့်ရင်ပင်တသိမ့်သိမ့်မြည်သောနွေးထွေးခြင်းလှိုင်းကရှင်နေဖြတ်ပြေးသည်ဖုန်းထဲမှတဆင်ထိုလူကြီးပင်သက်ဆိုင်တန်တဲ့တွေကိုကြားရသည်အောက်ထပ်ကလေကားပြီးမှဆောင်းနေကိုဆင်းလာခင်မေဗျာတကယ်လားအကိုလာလို့ရရပေါ့ဆောင်းနေစမ်းမပြောပြီးထိုလူကြီးကခြာကနေလှည့်ထွက်သွားတော့မို့လင်းထက်လေအယိုးဆောင်တွေကအပြေးထွက်ရသည်ဂျူဒီဂျိတွေလင်းထက်လာလေလေနောင်မလာခိုင်းသည့်လူကြီးကယခုတော့သူကိုယ်တိုင်ဝတ်ထဲကထွက်လာပြီမြည်တဲ့လေကားကိုရောက်တော့စောင့်နေဟုပြောသောထိုးလူကြီးကအရေးရနေလေသည်လင်းထက်အပြေးသွားလိုက်ရင်အနားရောက်မှဟန်းချက်ပြတ်တော့လက်တစုံကချက်ချင်းလိုလိုထိုးပေးပါသည်ကြည့်ဖြည်းဖြည်းမလာဘူးခတ်တူတို့စုပူတန်ကိုခရုမဆိုင်နိုင်မဲအလိုလိုက်ခံရသည့်ကလေးလိုမြူးထူးစွာသာပြုံးနေမိသည်တစည်းုံလုံးကလျှက်စင်မီတို့ကြောင့်ထိန်ထိန်လေးနေတော့လဲအာလုံးနေပါအိတ်နေကြပြီမို့တိတ်ဆိတ်ငြိမ့်သက်နေလို့သည်ဒါကိုအရေးကိုကလေးရွေးချင်းစီပို့တွက်တော့အလိုက်တင်ထွေးပွေမှုကရှိနေပြပါသည်အကိုဟင်ဒုဖဖခေါ်ပြီးတော့ပြန်လည်တုံ့ပြန်လာသူဤထွက်တဲ့နင်းနီကလင်းထန်နှဖို့ထမှာကျွန်တော်တို့ဆေးုံနဲ့ခိုးချိန်တွေ့နေကြနဲ့တူမနေဘူးလားပြုံတုံတုံပြောရင်ခံမျိုးမျိုးဆူလိုက်ပြီးတော့လင်းထန်နှဖို့ထကလေးပြေခပ်ဖဖကိုဒိုးလိုမှုံရင်ထိုးလူကြီးကပြုံးပါသည်ထို့နောက်ဆက်နေလူဆွဲခေါ်ကလေကားပီးမောင်ရိပ်ွယ်သည့်နေရာတွင်ဆွဲကပ်လိုက်သည်မို့အလန်တကြားထိုလူကြီးအင်ကြီးစားကိုခတ်တည်တင်းဆုပ်ကမ်းမိရင်ခတ်တူးတို့ရည်ယူမိသည်အခု
နိုင်ရန်တွင်လက်ထောက်၍ငုံမိုးကြည်လာသူသည်မတဲမကွယ်ပေါင်ရိပ်တွင်ခက်ဆာဆာပြုံးပါသည်ဒါမှခိုးတွေ့ရနေပို့တူမှာမဟုတ်ဘူးလားဟာဗျာရဲတင်းတဲ့သောကောင်းလေးဟာသူ့ထက်တဖန်ရဲတုံသူနှင့်ဆုံတော့မျက်လွာကိုခပ်ပွားပွားချရတော့သည်စီယုံနှင့်ရောရှက်နေသောဆန်တကူးနှင့်တင်းတင်းဆွဲထင်နေသည့်ရင်ခွင်တစ်ဖက်စီခေါင်းမီရင်မျက်နှာကိုကွဲဝှက်ဖို့ကြိုးစားသည်သို့သောရင်ခွင်ပိုင်ရှင်ကလက်မခံနွေတူတူလက်ချောင်းများကပားပြင်းတို့ထက်မှရွှက်ပြား၍မိဖုရားတို့အားပင်တင်ခြင်းရှင်မိုးဝယ်မြင့်ဝန်းတစုံနှင့်ဆုံးဖြတ်ပြုသည်ထိုလက်ချောင်းများ၏ခပ်ပွားပွားထိတွေ့မှုဖြင့်နှလုံးအိမ်ကကစင်ကလေးဖြစ်ကအကြောင်းအချင်းတို့ကစုပ်ဆိုင်သည်မိမြပင်ရှင်နီပွန်လင်းကထိတွေ့ခဲ့ပူပါစေထိုလူထိုသူရဲတင်းစွာပြုမူလေတိုင်းသူမှခွေလူရံမတတ်ချိနေရသည်နှစ်သိဆက်သို့ဥစွာတို့ဖြာဖြာရက်ခက်လာတော်လေးပြီနှွေးမှာတုံရင်ချင်မှုချင်းကစတင်သည်သူစီမလာကိုစီမလာမတဲခွဲသောဆန်တကူးနဲ့တင်းတင်းကဥစွာအချင်းချင်းကူလိုသည်အကိုလိုက်မောစွာခေါ်မိတဲ့အစုံဆွဆွနှွေးထွေးမှုတစ်ခုကနောက်ထပ်မောဟာရောမြီစကလုံးများကိုပိတ်ပင်သည်ဆောက်ကန်ထားမိစေအင်ကြီးစားတော်ကိုပိုမိုတင်းကျပ်စွာဆောက်ကန်မိရင်ခွေရန်လူမတက်ဖြစ်တော့လက်တစုံဟာခါထက်သို့တင်းကျပ်စွာနေရယူသည်နှွေးထွေးစွာပွေဖတ်ထားပုံနဲ့အတူစကံမလက်သောအခြေအနေများအကြားသူ့နှလုံးအိမ်ဟာတလက်လက်လွင့်ရသည်အမြဲတစေမမောခဲ့ရသည့်အခြေအနေတို့အတွက်ပြန်လည်တုံ့ပြန်မှုတို့ကိုလည်းမဆိုင်ငံစေခဲ့ပါနေကြီးမမှန်တော့သည့်နှလုံးခုန်တန်းတို့အစားအပေးယူမျှလာသည့်အကျဉ်းသားတို့ကတော့စိတ်ရညီနေတော့တာပုံပုံနဲ့ဆိုင်စွာဒိုးဝင်ချင်းသူဤခွန့်တောင်းမှုကိုဖွင့်ဟလက်ခံပြီးတော့ဒိုးဝင်စော်ကစားသည့်နှွေးထွေးမှုမှာသူဤခန္ဓာဟာရှင်ခွင်တစုံနဲ့သူလုံလုံလျလျမိခိုးရတော့သည်နေတလဲထွေးတလဲအကျဉ်းသားတို့ကလင်းထက်ဤရက်တီနိုင်စွမ်းခွန်အားတို့ကိုတဖြည်းဖြည်းချင်းတည့်ယူနေတော့တာဆူဆူနှွေးထွေးသောဖိကတ်ထွေးပိုင်မှုတို့မှာလူကယူခါမတက်ရှင်မူနေရလျက်ရုတ်တရက်ကြားလိုက်ရသောခြေတံတိတ်တိတ်ကြောင့်လင်းထက်ဤလက်တူကထိုလူကြီး၏ရင်ဘက်အားအလိုလိုတွန်းဖိန်မိသောသလိုသူကလည်းအလိုက်သိမ့်ဖဲခွာပါသည်ခြေတံကအပေါ်ဘက်ကလားအောက်ထက်မိခွားဆောင်ဘက်ကလားနှစ်အလုံးမသိခွဲပါအတန်ကြာသည့်အထိခြေတံကထပ်မကြားရတော့သလိုမိသူမှလည်းထွက်မလာတော့မို့ထိုလူကြီးကတက်ပြင်းတိတ်တိတ်ချသည်လင်းထက်ကတော့တက်ပြင်းမချနိုင်ပါမည်သူကိုမှမတွေ့ရပဲကြားရသည့်ခြေတံမို့မဖိတ်ခေါ်ပါပဲစိုးမိုးလာသောခြောက်ခြားစရာအတွေ့တို့ကြောင့်အရှိတူတူရင်အားကိုရထံတင်းကျက်ကျက်ဖက်တွေ့ပြီးတော့ထိုလူကြီးကလည်းနားလေဟန်ဘာမှမဟုတ်ပါဘူးလူနာဆောင်တရားဦးနေမှာပါနေတဲ့တယ်လို့ပြောလာတော့လေမပြီးမပြင်းသာပြုံးပြမိသည်တရားဦးစုလူထွက်လာတာမြင်ရမှာပေါ့အခုကထွက်မလာတာလားထွက်လာတော့လေမမြင်နိုင်တာလားမသိတဖက်ရှိတိတ်ဆိတ်နေသောအယိုးဆောင်စီလှမ်းကြည့်ပြီးတော့မတိမတာတရွေးမြူချမိသည်အလာတုံးကတော့ထိုလူကြီးအားတွေ့လူစောပြင်ဖျက်ရှောက်လာခဲ့သောစင်းကြံလန်းကိုချောမြပြီးမချမ်းခဲ့ယခုတော့လင်းထက်မပြန်ရတော့မှတေးချနေပြီဒါို့လေထိုလူကြီးကနားလဲပါသည်လင်းထက်ကြီးကတော့လိုက်ကြည့်ပြီးဘင်းကိုလိုက်ပို့မယ်နာခံစွာခေါင်းညိပြလိုက်မိရင်မှစကားကိုတေးချပြန်ကောက်တော့အလံတကြားမော့ကြည့်ရပြန်သည်ပြီးရင်ဆိုတော့အခုကမပြီးသေးဘူးလားအတွင်းမြပဲမဆုံးသေးထပ်မံထွေးသေးတော့အခြေနာတို့ကြောင့်အစင်သက်မဖြစ်ရသေးခင်ပါပဲလူဝရိုင်းကနေညာဤအမောင်ကြောင့်လားရှင်မှုစီတော့အထီးတွေးတို့ကြောင့်လားမသိပေမယ့်ထိုလူကြီးဟာတင်းညမှအလွန်ရှဲတင်းနေလေတော့တာစကံမလက်တော့ထွေးပွေမှုတို့ကိုဒုတိယအချိန်တန်တရာပြန်လဲပါသည်လူလူချင်းချင်းလက်ခံယူနေပေမယ့်အဆုံးမှာတော့ရိုးရာမပြတ်မောဟိုက်စွာအရှုံးပေးရင်တွန့်တက်ရတော့မချင်မရဲ့ဆုတ်ခွာသူဟာထူးထူးဆန်းဆန်းလေတိုင်းတို့ထန်၌အဆုံးသက်ခိုးနာသွားခဲ့သည်အခုမလုံးနဲ့အရာထင်သွားလိမ့်မယ်သို့သောတားမြစ်ချင်းဟာနောက်ကျနေခဲ့ပါပြီခပ်ပွားပွားဆုတ်ထွေးလိုက်မှုမှာလေတိုင်းဟာစိတ်ကနေကို sorry ကြည်စမ်းဒါဟာတားပွားဆောင်မှာလူပြိုကြီးမှာဟုတ်ရလားချက်သူတတန်းခုနှစ်လကျော်အတွင်းထပ်မံတူးဖို့မိရသည့်ထွေးလူကြီးဤနောက်ထပ်အတွင်းတစ်မျိုးပါပဲဘလိုမျိုးအစ်စ်တွေပဲတူဖော်မိတူဖော်မိစိုးစင်းမြမညူညီအောင်ကိုတူရီတူရီသာချစ်လာရသည်နားသွားလားလက်ချောင်းများဖြင့်ခါပေါပေါထိတွေ့ရင်ပြီးတော့ပြုံးပြီသာခေါင်းခါမိသည်သဘောကျတယ်ဟင်အကိုရဲ့ဒီလိုပုံစံကိုလည်းသဘောကျတယ်လို့တိတ်ဆိတ်သွားသူဟာမျက်ဝန်းနေမှာတော့စကလုံးပေါင်းများစွာကိုဖတ်မိရသည်
လင်းထန်တဲ့ပတ်သက်ပြီးတဖြည်းဖြည်းပွင့်လင်းလာသည့်ထိုးလူကြီးကိုသဘောကျသည်။သို့ပေမဲ့အဆုံးသတ်ထိတိုးခွင့်မပေးနိုင်မိတိုင်းလဲအားနာရသည်။ဒါကိုထိုးလူကြီးကသူ့အပြည့်ဟုမှတ်ယူသွားမှာကိုလဲစိုးရိမ်သည်။အကိုဟင်အကိုတိလားခုနကကျွန်တော်ဘာတွေးလိုက်မိလဲလို့ညခုံးပင်ချင်းဟာဘာတွေးမိလို့လဲဆိုသည့်အတိတ်ပဲ။အခုဒီမှာအကိုနဲ့ကျွန်တော်နဲ့နှစ်ယောက်ရှိရလေ။သူမြေဝင်းကခက်တွေတွေအဲ့လိုအချိန်မှာအကိုကိုတရေဝင်ပူးသွားရင်ဘယ်လိုလုပ်မလဲလို့။ဘာ?တန်တော်ထိုးလူကြီးအာမေရိကန်ဟာအနေငယ်မြပဲကျေလောင်သွားခဲ့ပြီမို့လက်ဖျားများဖြင့်ကမန်ကရန်ဖိကရင်တာရသည်။ဒီလိုအချိန်မှာမင်းအဲ့ဒါကိုတွေးတယ်ဟုတ်လား။ထိုးလူကြီးမြေဝင်းကြီးဟာမချစ်မရေဟန်။အင်းလေကျွန်တော်ကြည့်ဘူးတဲ့ရုပ်ရှင်တွေရလို့ဝင်ပူးပြီးတော့ကျွန်တော်ကိုချောက်ရင်ရောဆိုပြီးထိုးလူကြီးဟာလင်းထက်ကိုပါဇက်အဟောင်းသားဖြင့်ပြန်ကြည့်ရသည်။ထိုးနောက်တွင်တော့မယုံနိုင်ဟန်ခေါင်းကိုငုံ၍ရီပါတော့သည်။တကယ်ကိုလှိုက်လှယ်လေးလေးရီပါသည်။မင်းကွာထိုးလူကြီးဤလှိုက်လှယ်လေးလေးရီမောနေမှုကိုကြည့်လင်းထက်လည်းပြုံးမိရသည်။ကဲဒါဆိုကိုမိမေကိုတကယ်လို့အဲ့လိုတရေဝင်ပူးသွားရင်မင်းဘာလုပ်မလဲ။ထွက်ပြမှာပေါ့ဟမ်ကို့ကိုထားခဲ့ပြီတော့လားလင်းထက်အနေငယ်တွေ့ဝေသွားရသည်အကို့ကိုထားခဲ့တာတော့မဟုတ်ဘူးလေတရေဝင်ပူးနေတဲ့အကို့ကိုထားခဲ့မှာဘလို့ပဲပူပူအဲ့ဒါကကိုပဲလေတကယ်လို့လင်းထက်ကကို့ကိုထားခဲ့ပြီတရေကကို့ကိုဝင်ပူးပြီးတခုလောက်သွားမယ်ဆိုရင်ရောကို့ကိုအဲ့လိုဖြစ်ခံပါလားဟမ်အဖြစ်မခံပါဘူးအဲ့ဆိုဘာလို့ကို့ကိုထားပြီးထွက်ပြမှာလဲအဲတရေဝင်မှုမဲ့ဆိုကျွန်တော်ကြောက်တယ်လေအကိုဆိုပေမဲ့တရေဝင်မှုတွေတော့ကျွန်တော်ကြောက်မှာပဲလေဒါကြောင့်ထွက်ပြေးပါကို့ကိုမချစ်ဘူးလားလူညံ့လာတော့မိခွန်းဤနောက်လင်းထန်မျက်နှာတစ်ခုလုံးနှွေးကနေချစ်တာပေါ့မဆိုင်မတော်ဖြီးပြီးခြင်းမှာစိုးစင်းမြစုတ်ဆိုင်မှုတွေပါဒါဆိုကို့ကိုချစ်တဲ့စိတ်ကလင်းထန်ရဲ့ကြောက်တဲ့စိတ်ကိုမကြော်ဘူးလားအာကြော်တာပေါ့ကျင်းသေးလို့လားကျင်းတည်ပါတယ်ဒါဆိုကို့ကိုထားခဲ့ပြီးထွက်ပြေးဦးမလားနှကန်းကိုဖိကိုက်ရင်တိတ်ဆိတ်သွားပြန်သည်တရေဆိုရင်တော့ထွက်စကားတန်တို့အဆုံးမတတ်သည်ခင်ဖြက်ကနေတူတက်လာတော့နှူးထင်းမှုတို့နဲ့အတူပိတ်ပင်လာတော့သူတော်ပြီတော်ပြီဒီတန်ဆက်ပြောရင်ကိုမင်းကိုအသက်ရအောင်လို့ဘာလို့မိတော့မှမသိတော့ဘူးတဆက်ထဲမှာတင်းကျက်စွာပွေဖက်လိုက်သူကြောင့်ရင်ခွင်နှူးနှူးတင်းမျက်နှာအဲ့ရင်တို့တိတ်စွာပြုံးမိရပါသည်ဘလို့ချင်းနေမျိုးမှာပဲဖြစ်ဖြစ်ထိုးလူကြီးကိုမထားခဲ့ဘူးဆိုတာထိုးလူကြီးအင်ကြီးမှစေယုံနဲ့ရောရှက်နေသောဆန်နကူးနဲ့တင်းတင်းကိုရှူရှာရင်းတို့တိတ်စွာဂရိပြုံးမိပါသည်အခန်းဆက်ခွန်ရီပို့ဆောင်နဲ့လက်မှတ်ထိုးဆောင်နှစ်အုပ်ကိုအပေါ်အောက်ထပ်ကရှဲမှပိုက်လိုက်ပြီးအယိုးဆောင်နားနေကနေမှလင်းထက်ထွက်ရန်အပြင်ဟေးညီလေးလင်းထက်နော်ရီပို့သားဖို့ရောမလို့လားဟုတ်ကဲ့ကိုပြေစောအာဒါဆိုဒီမှာတခါတည်း CME ဖိတ်စာလေးယူတော့ပြပါအောင်ကွာမာတာနတီရဲ့ဂိုင်းနီရဲ့ပြီးတော့ချိုင်းအတွက်ရောချိုင်းရတော့အောက်ထပ်ကိုတော့နှစ်ခုသာလုံးပေးခဲ့လို့ရတယ်နောက်ပြီးဒါဆေးဝင်အတွက်ဒီမှာနမိတ်လွဲပါတယ်ဒီနေ့တခါတည်းတွားရင်ဖိတ်ပြပါအောင်ကွာနော်အဆင်ပြေမလားလင်းထက်ကလိုက်လိုက်လဲလဲပင်ခေါင်းညိပြလိုက်မိသည်တပတ်ခါပြုတ်လို့မဖြစ်တော့အယိုးဆောင်ရဲ့ CME အတွက်ဖိတ်စာတစ်ထပ်ကိုထိုးပြလာတော့ AS အကူကိုပြေဆုံးအားအနေငယ်မြညူစုချင်းပင်မဖြစ်မိပါကိုပြေဆုံးပြောသည့်ထဲမာတာနတီဟူသည့်အမည်တစ်ခုဆက်ပါလာကြတဲ့ကဤကဲ့သို့ဖိတ်စာနောက်တစ်ထပ်လောက်လာစီကမူလင်းထက်ကြီးကြီးပြူပြူဖိတ်ပေးဦးမှအသေးချပင်အေးအေးဒါဆိုအကိုစိတ်ချမယ်နော်ဟုတ်ကဲ့စိတ်ချပါဗျဖိတ်စာများကိုစာအုပ်ချညံ့၍အပြုံလို့ဖော်တည်လျက်အယိုးဆောင်ထဲမှလင်းထက်ထွက်လာခဲ့သည်လမ်းတစ်လျှောက်ရပ်ပုတ်အရင်တော့ပို့ရမလားတားဖွားဆောင်စီဖိတ်စာအရင်တော့ပို့ရမလားဝီရော်တွေတွေ့ကဖျားများရင်ကနောက်ဆုံးစေအောင်ရုံကတို့တောင်းမီလမ်းကိုကျော်ပြီးတားဖွားဆောင်အောက်တို့လူကကမန်းကရံရောက်လာသည်မတက်နိုင်ချီဝေကဒီလိုအရင်ဥတီတော့ဒီဥပဲရင်သွားလိုက်တော့မည်တားဖွားဆောင်ဤလှေကားတဲ့များကိုနင်းတက်လာရင်ဟိုလူကြီးတယောက်လင်းထက်ကိုမြင်အံ့ဩသားမျိုးကြိုတွေ့မိတော့ခက်ဆာဆာပြုံးရင်းပျော်မိရပြန်သည်ခဏလေးဆိုရင်တော့ချစ်သူရှိရာအရက်တို့လာခြင်းကရှင်းတဖို့ဖို့ဖြင့်မယိုးနိုင်သည့်ခံစားချက်ကပေးဆွမည်ဒီတိုင်းအလဲသဘောဆိုလျင်ထိုလူကြီးကချူတီချင်းလန်းတလားသည်ဆိုပြီးစူပူချင်တတ်ချင်တာကို
ရခုကအကြောင်းပြချက်အနေဖြင့် CME ဖိတ်စာကခိုင်ခိုင်မာမာရှိနေသည်မို့လင်းထက်အခြေလန်းတို့ကခတ်သွဲသွဲသို့သောတာဖွားဆောင်အပေါက်တို့ရောက်၍စတေရှင်ရှိမြင်ကွင်းကိုမြင်လိုက်ရသောအခါတွင်မူမြူးကျွနေသောခြေလန်းတို့ကအလိုလိုတုန်နှီးသွားသလိုရှင်မြူးမြူးအပြုံးတို့ဟာလည်းရုတ်တရက်ကွယ်ပြောက်သွားသည်ပေါ်ပါစွာပြုံးရည်နေသောထိုလ်လူကြီးမျက်နှာချင်းဆိုင်တွင်မူထိုလ်လူကြီးနှင့်ပတ်သက်၍လင်းထက်အလွန်သဝင်တိုးဝပါသောမိရဲ့ဌာနမှထိုလ်လူကြီးနှင့်အတန်းတူအမှားနော်တာဖွားဆောင်မှာ SCS အမစကားလက်ဆောင်ကြရှီမောနေကြခြင်းမှာထိုလ်လူကြီးရဲ့အပြုံးတွေဟာတတ်ဝန်တောက်ပါလို့နေတာအပေါဝါကိုမျက်နှာမူထားသောထိုလ်လူကြီးကလင်းထက်ကိုဦးစွာမြင်သည်ကြိုတင်တွေးထားခဲ့သည့်အတိုင်းအံ့ဩသွားဟန်မြေခုံတန်းတို့ကစင်ကနေထို့နောက်ဘာလာလို့တလဲဟူသောမိခွန်းတို့ကထိုမျက်ဝန်းနေပေါ်၌အစီရေပေါ်သည်ရုပ်ချီးဖြစ်ပေါ်လာသောစိတ်အခြေအနေအရလင်းထက်တယောက်ထိုလူကြီးအားစကနေမျက်နှာလွှဲပြလိုက်သည် SCS အမကိုပြုံးပြကနှုတ်ဆက်လိုက်ရင်လက်ထဲမှာဖိတ်စာကိုကန်ပေးလိုက်ပြီးကျွန်တော်တို့အော်တိုစီယမီဖိတ်စာပါမလာမဲတာစတေချိုင်းပါပရော်ဖက်ဆာကြီးကိုလည်းပြောပြပါအောင်မ။ဩအေးအေးအော်တိုစီယမီလောက်ရမယ်အဲ့လေတောင်ရောက်ပြီလား။ဒါဆိုနောက်လာဆိုငါတို့လည်းလာတော့မှာပေါ့။အေးကွယ်ပရော်ဖက်ဆာကြီးကိုအမပြောလိုက်ပါမယ်။ဒါနဲ့အခုကအော်တိုမှာကြာနေရပေါ့။အဆင်ပြေလား။ဟုတ်ပြေပါတယ်အမ။အေးအေးအတို့ကယူရရင်ပညာရေးအများကြီးရပါတယ်ကျိုးစားဟုတ်ကဲ့အမ SCS အမကဖိတ်စာကိုယူကတမန်ကရှင်ကတစ်ချက်ကြည့်ပြီးလက်ထဲနဲ့ခြင်ထားလိသည်ထိုစဉ်မွေးကန်းဘက်မှထွက်လာသောအမမိသည်စင်ကလင်းထက်ကိုမြင်တော့ဝမ်းသာအားရလှမ်းခေါ်သည်ဟဲလင်းထက်လေးဘယ်လိုရောက်လာလဲ CME ဖိတ်စာလာပို့တာအမအမမိသည်စင်အပြင်ဖြစ်ရင် SCS အမကိုခေါင်းငုံနှုတ်ဆက်လိုက်မိပြီမေမိရဲ့ဌာနမှာအမကိုတော့ဟန်ဆောင်ပန်ဆောင်ဝတ်ကြည်တန်းကြည်တော်ပြုံးမပြမီပဲလင်းထက်တယောက်အမမိသည်စင်ရှိရသောသာတန်းနဲ့မမတ်သွားလိုက်သည်လင်းထက်၏လှုပ်ရှားမှုမှန်သမျှကိုလိုက်ကြည့်နေသည့်လူတယောက်ကိုတော့မျက်စိထောင်စုံမှမြင်နေရတော့လဲလှဲ့မကြည့်ခဲ့ပါခဏလေးအတွင်းမှပင်စိတ်အလိုကိုလိုက်တော့လင်းထက်တယောက်ထိုလူကြီးကိုရွှေစိတ်တော်ညှို့ခဲ့ပါပြီလင်းထက်မဟုတ်သည့်တခြားတယောက်ကိုအဲ့လိုအပြုံးနေစွန့်ကျဲနေတာကိုနည်းနည်းမှမကြိုက်ပါဘူးအဲ့အမဖြစ်နေရကိုပိုမကြိုက်ပါလင်းထက်လေးမတွေ့ရတာကြတော့မမကလွမ်းနေရတာအမမိသင်ကပူပူတတလေးဆိုရင်ထိုလူကြီးထံပြုံးစီစီနဲ့လှမ်းကြည့်သေးသည်လင်းထက်လိုက်မကြည့်ပြဖဲအမမိသင်ပြီးဝန်ထမ်းလိုက်သည်အမမိသင်ကလည်းလင်းထက်အမျက်နှာထားကိုသဘောပေါက်နားလဲဟန်ပြုံးဆဆပြူရင်ခုနလေးကမလာတာလင်းထက်လေးရဲ့ခတ်တူတူကပ်ပြောသည်ရောင်းသူဝဲသူအတန်တူစွာလင်းထက်ကလည်းခေါင်းငုံရင်ခတ်တူတူကပ်မိလိုက်သည်ခဏခဏလာလားဟုတ်တယ်ဟိုနေရဆိုလေဖြိုးစီအတွက်မုံနေတော့မှပါလာသေးတယ်ဟင်းဘာလို့ပြီးရတာလဲသူအားယူရပဲလားဟင်းကြားရတော့တွေ့တာပဲစပွဲပေါ်တင်ထားသောလင်းထက်ဤလက်များခတ်တင်းနေဆုံမိသွားသည်ထို့နောက်တွင်တော့အမမိသည်စင်နှင့်ခဏတာစကားဆက်ပြောမိနေပေမဲ့ပြန်ဆင်းလာခဲ့သည့်အထိအမမိသည်စင်နောက်ထပ်ဘာရီပြောခဲ့တယ်လဲဆိုသည်ကိုပင်အာရုံမရခဲ့အပြန်တွင်ဟိုလူကြီးအားတစ်ဆက်ကလေးမှလှည့်မကြည့်ပဲဆင်းလာနိုင်ခဲ့သည်ဟုတော့အာရမိသည်သို့သောမိမိနှုတ်မဆက်သည်နှင့်သူကလည်းနှုတ်မဆက်လာခဲ့သည်ကိုတွေ့ပြီးတော့လမ်းလျှောက်ရင်းမှုန့်ကုတ်ရပြန်သည်အဲ့လေဘယ်နှုတ်ဆက်နိုင်မလဲအကြီးစိုက်နေရဦးအလကားလူကြီးနှစ်ယောက်တည်းရှိတော့အချိုးကတစ်မျိုးလူရှိရရင်တော့အချိုးကတစ်မျိုးကလေးဆောင်တို့ဝင်ရင်ဖိတ်စာပေးရတာတော့လူကစိတ်တူတူနဲ့မို့မိသူကိုပေးခဲ့ပြီးမိသူကလက်ခံလေတောင်တတိမထားမီစေးရုံယုံကနေစာအုပ်ဝင်ပို့ကန်ဒီမှာတော့မှုန့်ကုတ်ကမနှခါကိုပြင်၍အောင့်အီးပြုံးသွားသည်မဟုတ်ရင်ဒီမျက်နှာထားနေစို့စေးရင်အုပ်ရဲ့မယိုးနိုင်သောအိုဘာရီမိနေုံမှာတခါကရခုလိုရပိုလာပို့ရင်အတိတ်တငယ်ချင်းတယောက်နဲ့ဆုံ၍ရီရီမောမောစကားပြောရင်ရုံးခန်းနဲ့ဝင်ခဲ့တာအတန်ကြဲကြဲရီလို့ဆိုပြီးလင်းထက်ရောတငယ်ချင်းရောအိုဘာပေးခင်ထိခဲ့ပို့သည်ထို့ကြောင့်အတန်နိုင်ဆုံးတိမ်မွေချိုအီစွာပြုံးရင်မှစာအုပ်ကိုထက်ခဲလိုက်သည်ဖိတ်စာပေးရတော့လေချောမရှိစေဖို့လက်ထောက်စေးရင်အုပ်ကိုပဲကပ်ပေးခဲ့လိုက်ရသည်ထို့နောက်စေးရုံအောင်နှုတ်ဆက်ပြီးလှဲ့ပြန်တကားကိုတွန်းဖို့ရေးဝင်လာသူကြောင့်လင်းထက်ခနာကုတ်လေးမှတ်ကနေပြရသည်ရပိုလာဘဝန်ရှိသောလူကြီးကစောင်းနှောက်ကိုလက်တွင်ပတ်၍မျက်ဝန်းများကစူးစူးရှာရှာတွန်းချုံနေသောမျက်ခုံးများနှင့်ခက်တင်းတဲ့မျက်နှာထားကြောင့်အနှဲငယ်ချီလန်းမှားကျင်သွားသည်။ဘာလဲလင်းထက်ကစိတ်ကောက်လာသည်ကို "तू ကစိတ်တူနေရလား"အပြေမှာခနာဆောင်နေမျက်နှာချင်းဆိုင်လျှောက်လာရင်းမှဘေးချင်းရှင်အဖြတ်ခတ်တူတူကပ်ပြောလိုက်သောသူကြောင့်လူကချက်သီးမွှေးကြီးများပင်ထားသွားသလိုသူဆောင်ခိုင်းတိုင်းစောင့်စရာလားဟု
မဲ့ရွယ်တွေးရင်6ရောက်တည်းကဆေးရုံအုံရှုံးခန့်ရှိခုံနှန်းတွင်ထိုင်ချလိုက်သည်စိတ်ကောက်ခြင်းပေမဲ့သူမျက်နှာတင်းတော်လဲကိုကအငေးပီးပီးတက်ထစ်ဆင်းရတာပါပဲစီနီယာမို့လို့နာခံနာဟုဖြည့်တွေးရင်အိတ်ထဲမှခလုတ်ဘောပင်ကိုဖွင့်လိုက်ပိတ်လိုက်စော့ကစားရင်ဦးတော်သားကုမာရကိုစောင့်ရသည်ခဏကြာမှပွင့်ဟာလာသောတကားနှင့်အတူထွက်လာသူကလင်းထက်ကိုတစ်ချက်ကြည့်လျက်လိုက်ခဲဟူသောသဘောဖြင့်ကောင်းဆက်ပြားရင်ခြေလန်းကျဲမြန်နှင့်ဥဆောင်သည်စူပုပ်ပုပ်နှင့်အပြေတစ်ပိုင်းလိုက်ရရင်စောရကလည်းမတက်အားလိုက်ပါလူခတ်ရှုပ်ရှုပ်ဖြစ်လာသည့်စေယုံအုံရုံခန့်ရှိသည့်အဆောင်ကိုကျော်၍ကလေးဆောင်နှင့်သားဖွားဆောင်ကြမှလူရှင်းသည့်ဇင်းကြံလန်းကိုရှောက်တော်မှထိုလူကြီးကခြေလန်းများကိုတိကနေရက်လိုက်သည်အော့ကလိုက်နေသည်မို့နှစ်ဖိုးနှင့်ကြောပြင်းကျဲခတ်ဖွားဖွားမိတ်ဆက်တော်အမေရိတန်ပြူရင်နောက်တော့ခြေတလန်းပြန်ဆောသည်ပြောပါဦးစောနာဘာလို့အလိုလုပ်သွားလဲခြာကနေလှည့်လာရင်မျက်မှောင်ကုတ်လေးရဲ့မိလာသူကြောင့်ကိုပင်တစ်ချက်ယူမိရသည်ဘာလို့လို့လဲကိုလုခဲတာကိုမသိဘူးလားမသိပါဘူးကျွန်တော်ဘာမှမလုပ်ထားဘူးမသိကြအောင်လေစာမဏေစန်းနဲ့လင်းထန်တော့ကိုပါဆိုလို့ချင်းလဲမင်းကောင်းကောင်းသိတယ်ခမမထိုးလူကြီးအတန်းကြောင့်လင်းထက်ခန္ဓာလေးပင်တွန့်ကနေဖြစ်ရသည်ဘာလို့အဲ့လောက်ဒေါသကြီးရတာလဲကျွန်တော်အဲ့လိုလေးတဲ့နဲ့လာမပြောပါနဲ့ပက်ကနေပြန်ပြောရင်အငိုလွယ်သူမှာပွဲမစားခင်ကပင်မျက်ရည်ကစိုးခြင်းလာသည်တွန့်ချူထားသောထိုလူကြီးမျက်ခုံးများကချက်ချင်းပင့်တက်သွားသည်ကိုဘာမှတော့မပြောရသေးဘူးလေသိတယ်သိတယ်ပြီးရင်ပြောတော့မှမင်းရဲ့စီနီယာတွေကိုနှုတ်မဆက်နိုင်အောင်လေးစားဖို့မရှိရလားလူကြားထဲမှာငါမျက်နှာအိုးမဲ့တောက်တာလားဆိုပြီးလာတော့မှဟိုတခါလူကြားထဲအော်တယ်လို့ကျွန်တော်ကိုအော်တော့မှာလေပြောရင်မျက်ရည်စားတို့ကိုပုံမဝေ့တည်လိုက်ပြီးမှလမ်းပြီးလူသွားလူလာများလာလျင်တွေ့မည်ဆို၍အတင်းပွက်ဆွဲဖိတော်ရသည်ဒီလိုဆိုတော့လေတာဖွားဆောင်ကလူပြိုကြီးမျက်ခုံးတက်များဟာချက်ချင်းပြေရော၍ချင်းမကင်မိလက်မကင်မိဖြစ်သွားရသည်ဘာလို့ငူရလဲကွာကိုဘာမှမပြောရသေးဘူးလေမပြောရသေးပေမဲ့ပြောတော့မှမလားတခြားတယောက်ကြောင့်ကျွန်တော်ကိုစူတော့မှာမဟုတ်တာကွာကိုကစူမှာမဟုတ်ပါဘူးမင်းအတွက်ပြောပြမှာလေမပြောနဲ့ထိုလူကြီးကတိကနေတိတ်ကြသွားပြီးမှတက်ပြင်းဖွားဖွားချသည်โอเคโอเคမပြောတော့ဒါပေမဲ့မပြောပါနဲ့ဆိုဖြက်ကမတိုးမကျဲအော်ဟစ်တားမြစ်တော့ထိုလူကြီးဟာမျက်မှောင်တစ်ချက်တွန့်ချိုးပြန်သည်ဘာလို့အဲ့လောက်ရွတ်တက်ဆိုးတဲ့နေရာလဲလင်းထနာဒေါသငွေမပါပြီမဲ့ထိုလူကြီးမကြိုက်ဘူးဆိုတာကိုခံစားမိသည်ဘာကြောင့်ရဲ့မသိငိုချင်းလာပြန်သည်အတ္တကြီးတယ်ပဲဆိုဆိုထိုလူကြီးဤလင်းထက်အပေါ်တီးခံနိုင်စွမ်းကိုအဆုံးမဲ့ဖြစ်စေချင်တာဟုတ်တယ်ကျွန်တော်ဆိုးတယ်ရွတ်တယ်အခုတီးမခံနိုင်လာမချင်းနဲ့ပြောရင်ခေါင်းကုန်ကောင်ကတစ်ချက်ရှိုက်တော့မနေနိုင်တော့သူရင်လက်တစုံကပါထက်သူခပ်ပွားပွားတူထီပါသည်ကဲမဟုတ်တာဟုတ်ကွာဘာမှအကြောင်းရင်းမရှိဘဲနဲ့ဘာလို့ဒီလိုလေးလုပ်ရတာလဲဟမ်ဘာလို့မချင်တဲ့နေရာလဲဘာလို့မကြိုက်တာလဲဘာကြောင့်အဲ့လိုလုပ်ရတာလဲကိုယ့်ကိုပုံပုံလေးပြောလीလင်းထက်ပြောမှာကိုကတိမှာပေါ့ကျွန်တော်မျက်နှာကိုကြည့်ပြီးကျွန်တော်ဘာဖြစ်တယ်လဲတော့ကိုမသိဘူးလားချစ်သူဟာပင်းရင်းဆရာမဟုတ်ပေမဲ့ကိုနဲ့ပတ်သက်သမျှနှုတ်မဖွင့်ဟဆရာမလို့အောင်အလုံးစုံသိစေချင်နေရလေချစ်သူတိုင်းရဲ့ဆန္ဒကဲခတ်ပြီကိုဝတ်ထဲမှာရှိတော့လင်းထက်ရောက်လာတယ်ကိုရောကြဘာဖြစ်တနာမှမရှိထားဘဲနဲ့ကို့ကိုနှုတ်မဆက်ဘူးဟောကို့ကိုလည်းမကောက်ဘူးကျန်တဲ့စီနီယာကိုလည်းနှုတ်ဆက်မတော်ဘူးကဲဒီတော့ကိုကဘာသိရမှာတော့ဟမ်လေးတန်းမမအောင်အတနိုင်ဆုံးမီးနီမှန်သိပြီမဲ့စိတ်ကဆက်တိုက်သာရွှတ်ချင်နေမိတော့မို့တော်ပြီမသိလေထားလိုက်တော့ပြောပြီးသူ့ကိုကြောလျက်အရှိကိုဆက်လျှောက်တော့လက်ဘဝတစ်ဖက်ကိုမိမိရာလှမ်းဆွဲသည်မင်းရတော့ကွာခန်းကြီးကြီးဆိုရင်သူ့မျက်ဝန်းကြီးဟာမချင်မရဲငိုချင်လျက်ခက်အေးအေးမျက်နှာထားကိုတင်းခံ၍မျက်နှာလွှဲလိုက်တော့အလျှော့ပေးသလိုတက်ပြင်းချသည်ကဲထားလိုက်တော့ကိုမတိရလောက်အောင်ညံ့နေတဲ့ကိုတောင်းမနေဟုတ်ပြီလားစိတ်တော့မကောက်ပါနဲ့မင်းအဲ့လိုကြီးလုံနေကိုဘာလို့မှမသိပဲလမ်းပြောက်ရတယ်တိလားမကြိုက်ဘူးမကျင့်တတ်ဘူးဆိုရင်လေခြေနဲ့လောက်တဲ့ထိကိုလှုပ်ပေးမယ်ကို့ကိုညူစူရာတွေဥပိ္ပခါပြုတ်ရတော့မလှုပ်ပါနဲ့ကို့အစမပြေတာမင်းသိပါတယ်လင်းထက်ငြိမ်းချသွားရသည်အခုလည်းမကျင့်တတ်သေးဘူးဆိုရင်ညနေကျမှကို့ကိုကြိုက်တယ်လို့လှုပ်တော့ဝတ်ထဲမှာတော့ကောင်းကောင်းနေကို့ကိုစိတ်မကြည်တိုင်းလူနာတွေတငယ်ချင်းတွေပေါ်မှာရောပြီးမညူစူမိစေနဲ့နောက်ပြီးအလုပ်ထဲလဲစိတ်မလွတ်စေနဲ့ညနေကျမှအတူပြန်ရင်တွေ့မယ်နော်အဲ့ဒီကျမှကို့ထပ်ပြီးတောင်းမမယ်ဟုတ်ပြီလားအခုတော့မင်းလေးထွက်လာတာကြာနေမို့သွားရအောင်စောက်ခံထားသည့်လက်အားခပ်ဖော်ဖော်လှုပ်ပြီးထိုးလူရရှေ့ဆက်တော့လင်းထက်ခတ်တောင်အောင်ရက်ကြံခဲ့သည်နောက်မှဂမန်ကရန်လှမ်းအောင်မိသည်
ကျွန်တော်တော့ဝင်တူတယ်အကိုကိုအဲ့အမနဲ့တွဲမိရတိုင်းကျွန်တော်တော့ဝင်တူတယ်ကျွန်တော်မဟုတ်တဲ့တခြားတယောက်နဲ့အကိုပြောင်းရွှင်ပြီးစကားပြောတိုင်းလဲကျွန်တော်တော့ဝင်တူတယ်အဲ့ဒါတွေကလည်းကျွန်တော်ရွတ်နေရမဟုတ်ဘူးအကိုကိုချစ်လို့ချစ်လွန်းလို့အကိုနာမရှိသမျှအရာတိုင်းကိုတော့ဝင်တူတယ်လဲကြည်လာသူဤမျက်နှာထက်ဖြတ်ပြေးသွားသောအရေးဟာအပြုံးတစ်ခုလားဘာလားတဲတဲကွဲကွဲမဖမ်းလိုက်မိပြီမေစုံချက်ပြုတ်လာသည့်မျက်ဝန်းများကတော့ကြီးကြီးစင်စင်ပါပဲအနာတို့ပြန်ရောက်လာရင်နူးညံ့သောအပြုံးတစ်ပွင့်ဟာသူ့နှခမ်းများထက်မှာကို့မယုံဘူးလားမျက်ဝန်းများအဆုံးကြီးရင်မိလာတော့နှရွက်ဖျားများရဲပြီးတော့ခေါင်းငုံမိရပြန်သည်ရှုံးပါရဲ့ဒါပေမဲ့သူ့လူလိုတဝင်းတို့မိနေရဘူးသူကတိမ်မွေ့စွာပြောပြန်ပါသည်ထို့နောက်တိမ်မကြမီကငိုထားသဖြင့်ခရဲရဲဖြစ်နေသောနှာခေါင်းလုံးလုံးလေးအားအတက်ရဟန်ခပ်ဖောက်ဝါညှစ်လာရင်ဟုတ်ပြီကိုနားလိုက်ပြီမင်းမကြိုက်ဘူးဆိုရင်နောက်တစ်ခါကိုဆင်ကျင်ပေးမယ်ဂျေနတ်သွားဟန်တို့ကလင်းထဏာဝီမျက်ဝန်းတို့တွင်အထင်သာအရာရာမှာထိုလူကြီးကသူ့ကိုသာဦးစားပေးတာကိုလူချင်းသိမို့ဒါပေမဲ့နောက်တစ်ခေါက်တော့ဒီလိုထပ်မလုပ်နဲ့တခြားသူတွေရဲ့အမြင်မှာမင်းကိုဟိုလိုဒီလိုဆိုတာမျိုးကိုအပြောမခံနိုင်ဘူးကိုကဆိုးလက်စနဲ့ပိုဆိုးလို့ဘာမှဖြစ်မသွားဘူးမင်းရောလေးလေးမမနေနော်ကျွန်တော်မလိမ္မာချင်ပါဘူးကိုကလိမ္မာစီချင်တယ်ခက်ဆူဆူမျက်နှာထားပြီးကောင်းငုံရသည်မင်းမကြိုက်တာကိုရှောင်ရင်ကိုကြိုက်တာကိုမင်းလုပ်ရမယ်လေတိတ်မကြည်နဲ့လာတော့လဲနာခံတင်နေမို့ဒိတ်ဆေရပါသည်တကယ်တော့ तू ကကျောင်းတော့ငွေချင်းမို့အလုပ်ကိစ္စနဲ့လာရင်စကားပြောပြသွားရုံမှာရီမိတယ်ဆိုတော့လေအမနီနီပြောတာကိုရီမိရပါနေရအတူရှင်လျှောက်ချိန်တွင်ထိုလူကြီးကခတ်တူတူဖြည့်ရှင်ချက်ထုတ်သည်အဲ့မခဏခဏလာပြီးမောက်နေလဲယူလာရဲဆိုမဟုတ်တာဘာသူပြောရလဲအမမိသည်စင်ဟာဒီကောင်မလေးကတော့လုတ်ပြန်ပြီခဏခဏမလာပါဘူးကိုနဲ့စုံတာတော့တစ်ခါတစ်ခါပဲရှိပါတယ်မောက်ကလည်းဟိုတစ်ခါသူမွေးနေမလို့ပေါင်မုန်းနဲ့ကော်ဖီလာပေးတာပါအဲ့ဒါနဲ့အကိုကယူစားလိုက်တာပဲလားမွေးနေရှင်တကူးတကလာပေးတော့မလို့မစားလို့မကောင်းဘူးလေလင်းထက်ရဲ့ကျန်တဲ့သူတွေရယူပြီးကိုကမယူရင်ဘယ်ကောင်းမလဲဟဲ့အခုတော်သေးကိုယူလာမဟုတ်ဘူးပေါ့မဟုတ်ပါဘူးတော့ဝလုံးအတွက်ပါအဲ့နေရာကိုရုမီသင်းတို့တော့အတူတူစားပြကြတာ ው အမမီသင်းပြောခဲ့တာကြောင့်မသိရင်ထိုလ်လူကြီးတော်သေးကိုပေးပြီးထိုလ်လူကြီးတော်သေးစားတာကြာနေရပဲတခါခံရဖို့လည်းမမတ်နိုင်စွာလင်းထက်ကရှုံစားမိပြန်ပြီဒါနဲ့ဘာလို့သူ့ကိုပဲကိုနဲ့တဝင်းတူနေရလဲမီသင်းတို့နဲ့တော့မင်းအဲ့လိုမတူဘူးပေါ့အဲလင်းထက်အောင်နှခမ်းအားအသာဖိကင်မိသည်အဲ့အမကအကိုကိုကြိုက်နေတာဟုပြောရင်မဖြစ်ပါတဖက်အမရဲ့သိက္ခာလည်းရှိသေးတာဟုအဲ့အမချောတာဟုအစဉ်ပြေရာကိုရွေးဖြီတော့ထိုလ်လူကြီးကမသိမသာမျက်မှောက်ကုပ်လိသည်ဒါဆိုပြဿနာကိုမဟုတ်ပဲမင်းဖြစ်နေပြီထင်တယ်ဗျာကိုတို့ကိုတိလာတာကြာပြီဆိုပေမဲ့ချောသလားမချောသလားတခါမှမကြည့်ဘူးမင်းကတော့တရားကြည့်ထားပုံပဲနော်အဲကြည့်ရတာမင်းရဲ့မမဆင်းရင်များဝန်းခဲ့ဘူးတည်ရလားဟာမဟုတ်ဘူးနော်မဟုတ်ဘူးကိုရှုကိုပြန်ပတ်လာသည်မို့အထစ်တဲအားအဖြင့်ကကွယ်ရသည်ထိုလ်လူကြီးကပြုံးဆဆပြူ၍ကလေးတယောက်မုံကိုစားတာကိုလူမိတယ်လို့အကြည့်မျိုးဖြင့်ငုံမိုးကြည့်လာသည်လင်းထက်မျက်စောင်းမမီသောအကြည့်တစ်ချက်ဝန်လိုက်မိကျွန်တော်အဲ့လိုမကြည့်နဲ့နော်ထိုလ်လူကြီးကပကုံးတစ်ချက်တွန်ပြသည်ကိုဘာမှမပြောရသေးပါဘူးတော်ပြီတော်တော့မယ်နေရအတူလျှောက်လာရင်လမ်းခွဲရတော့မြည်လမ်းစုံကိုလျှောက်လာသည်အားအခွင့်ကောင်းရှူစွာဆိုတော့ထိုလ်လူကြီးကမတားပဲခေါင်းငိတ်ပြသည်ဂျူဒီချိန်ကိုအလေးထားတဲ့သူမို့အီးမြအချိန်ဟာထိုလ်လူကြီးအတွက်အတိုင်းဒါကျုံလို့နေပြီမဟုတ်ပါလားကိုယ့်ကိုယ်ကိုကြိုးဆိုင်အောင်နေတိုင်းတွတ်တွတ်မှနေကြစကားကိုပဲထက်ခါမှကနှုတ်ဆက်ပါသည်ထို့နောက်တွင်တော့အယိုးဆောင်အတွင်သို့ပြန်ဝင်လာခဲ့သည့်အလုတ်တင်ဆရာဝန်လေးဟာငုတ်ထားခဲ့တဲ့ဖြင့်ညည်းရဲနေသည့်နှာခေါင်းလုံးလုံးလေးနှင့်ဆန့်ကျင်စွာမဖုံးနိုင်မဖိနိုင်အပြုံးတို့ဖော်တည်လျက်